ကဲဒီနေ့ကတော့အခန်းတစ်မှာပါတယ်။နော်ပြီးခဲ့တဲ့တစ်ပတ်မှဆရာမဘာလို့ပြောပြီးလဲဆိုတော့စကတန်ဖြစ်အင်္ဂါလေးအကြောင်းပြောပြီးသွားပြီ။အခုကတော့အခန်းတစ်မှာထပ်ပြီးတော့ပါလာတဲ့နောက်ပိုင်းပေါ့နော်။ဂျီးတန်အကြောင်းပြောမယ်ဆိုရင်ဂျီးတန်ကိုသင်ကြားရတဲ့ရည်ရွယ်ချက်ကတော့ဂျီးတန်ကြီးရဲ့အကြောင်းကိုသိဖို့ဆရာမတို့မြန်မာဘာသာစကားမှာရှိတဲ့ဂျီးတန်ကြီးအကြောင်း။ပြီးရင်မြန်မာဘာသာစကားမှာဂျီးတန်ကြီးဘယ်လိုဖြစ်ပေါ်လာတာလဲ။မြန်မာပြည်မျိုးစားတွေနဲ့ဂျီးတန်တွေကြောင်းလဲပုံကိုသိရှိဖို့အတွက်ရည်ရွယ်တယ်။အဲ့တော့ဂျီးတန်သေးသားမျိုးကိုသားတို့သမီးတို့ကပြန်သိပြီးမယ်ဆိုရင်သားတို့သမီးတို့ရဲ့အကြောင်းသားတွေနဲ့အမေးပြေနည်းနဲ့သင်မယ်နော်။ဘယ်ပြေးရပါလဲဆိုတာမျိုးပြီးရင်ဂျီးကလေးတွေအကြောင်းကိုဖွင့်ဆိုရှင်းပြမယ်။ဂျီးကလေးတွေအကြောင်းဆိုတော့ဥပမာနှကန်းပြေးရပါလိမ့်မယ်။နော်အာရောင်ပြေးရပါလိမ့်မယ်။အဲ့ဒီဂျီးအကြောင်းကိုပြောမယ်။နောက်တရုတ်ပြည်ကကြာတော့လူတရုတ်ပြမယ်ဆိုဥပမာဆီယမားတို့နှစ်ခမ်းပြီးကထွက်တဲ့အတန်းမှာပဖဖဒါတွေကိုတရုတ်ပြမယ်ပြီးရင်ကလေးတွေကကိုယ်နဲ့အတူပူပေါင်းပါဝင်ဆောင်ရွက်ပြီးတော့မှဘေးပြေးဆိုရင်ဘေးပြန်ထန်ကားထွက်တယ်အဲ့ဒီလိုထွက်တဲ့အခါမှာဘယ်လိုမျိုးလေးတွေရှိတယ်ဆိုတာမျိုးလေးတွေကိုဆီယမားတို့တွေပြောကြမယ်ပြီးတဲ့အခါမှာဂျီးတန်ဆိုတာဘယ်လိုအတန်လဲဆိုတာကိုသူတို့ကိုမေးမယ်ဒါတို့သမီးတို့ကိုယ်တိုင်မဂျီးဆိုတာဘယ်စကလုံးလေးလဲဆိုတာသိလားဘယ်စကလုံးလေးဒီချက်ဒီစကလုံးနေလဲကာတီထားဝီကာနေဟုတ်ပြီတကယ်လဲနောက်တစ်ခုကဆီယမားတို့ဂျီးလို့ပြောရင်ဂျီးကအတန်ထွက်လို့ရလားအတန်ထွက်လို့မရဘူးအတန်ထွက်လို့မရဘူးဟုတ်တယ်ဂျီးစစ်စစ်ကဆီယမားတို့အတန်ထွက်လို့မရဘူးဘယ်မှာပဲအတန်ကရှိနေလဲဆိုရင်ဆီယမားတို့ရဲ့ကတွေးထဲမှာပဲအတန်ကရှိနေသေးတာသူ့ကိုတရတဲ့ပေါင်းမှသာကတွေးပေါင်းနှာရင်းပေါက်ကနေပြင်ပကိုထွက်လာတဲ့အတန်မျိုးဖြစ်တာအဲ့တော့ဂျီးတန်လို့ပြီးမိတာနဲ့သူတို့ကိုဂျီးတန်တင်ဂျီးတန်ဆိုတာအတန်ထွက်လို့ရလားဆိုတာကိုသူတို့အရင်ပြောကြအဲ့လိုအရေးပြောကြမယ်ဆိုရင်ဂျီးဟာအတန်ထွက်လို့ရလားဘာကြောင့်အတန်ထွက်လို့မရလဲဘယ်ချက်လက်ဒီအကြောင်းလဲဆိုတာကိုဆီယမားတို့သူတို့ပြန်ရှင်းကြမယ်ဆိုရင်ဂျီးတန်ကဆီယမားတို့ဟိုအဆောက်စကားပြောရမယ်ဆိုအရေးဆုံးပါလို့လေသူမင်းပြီးခဲ့တဲ့တစ်ပတ်ကတော့ပြောသေးတယ်နော်ဟိုကတနေ့လာနေအောင်ပြောသေးတယ်အရေးဆုံးဆီယမားတို့အသက်ရှူလိုက်တယ်ရှိုက်လိုက်တယ်ရှိုက်လိုက်တယ်ဆိုတာပါလို့တာလေအဆုတ်သေးကိုလေရောက်အောင်ပြင်လိုက်တာနော်ဆုတ်ခဲကိုလေရောက်သွားတယ်အဲ့ဒီကနေမှအဆုတ်ကနေပြန်ညှစ်ထုတ်လိုက်တယ်အဆုတ်ကနေပြန်တက်လာတယ်လေအဲ့ဒီလေကနေပြီးတော့သူ့လေလမ်းကြောင်းလျှောက်ကိုလာမယ်ပြီးရယ်ဆီယမားတို့ရဲ့လေကြောင်းမှာရှိမယ်အပယ်ကျိုးနှစ်ချောင်းကိုဖြတ်မယ်ဖြတ်ပြီးတဲ့အခါကျရင်ဘယ်လိုရောက်မလဲဂရင်းလေးကိုရောက်ပြီဂရင်းလေးကိုရောက်လာတဲ့လေဟာတန်းပြီးတော့ဂျီးတန်ထွက်မသွားဘူးနော်စကတဖြစ်အင်္ဂါအစိတ်ပိုင်းတစ်ခုခုရဲ့ပိတ်ဆို့တာစီစဉ်ကိုခံရအောင်မယ်ဆီယမားတို့မှာစကတဖြစ်အင်္ဂါလေးတနေ့လာနေရပြောခဲ့တယ်ဟိုစကတန်ပြင်းအင်္ဂါမှာလှူရှားနိုင်တဲ့စကတန်ပြင်းအင်္ဂါမလှူရှားနိုင်တဲ့စကတန်ပြင်းအင်္ဂါဆိုပြီးနှမျိုးရှိထားတဲ့ထေရမှာစကတန်ပြင်းအင်္ဂါတစ်ခုခုရဲ့ပိတ်ဆို့တာစီချင်းကိုခံရပြီးတော့မှအဲ့ဒီလေဟာပစပနော်တို့ဟိုဆရာတို့ဟိုတားတို့တမျိုးဟိုအရုံးကတင်ခဲ့တယ်ဆိုရင်တက္ကသိုလ်ဝန်ထမ်းတို့ကတင်ခဲ့တယ်ဆိုရင်ဆရာမတို့ကလည်းသွားလို့ကရွေးပေါက်နှာရွေးပေါက်နဲ့သွားတယ်အခုမှတော့ပစပနှကောင်းပေါက်ဆိုတာလေးနဲ့လာပြီးတော့အဲ့ဒီကနေမှအပြင်ကိုထုတ်လွှတ်လိုက်တဲ့အတန်ကိုမှဆီယမားတို့ကဂျီးတန်လို့သတ်မှတ်ကြတယ်နော်အဲ့တော့ဂျီးတန်ကဘာဖြစ်လဲဂျီးတန်ဟာအတန်ပေါ်တွင်ထင်ရှားမှုအားနေတယ်ဘာကြောင့်အားနေတာလဲခုနကပြောလိုက်တဲ့စကတန်ဖြစ်အင်္ဂါအစိတ်ပိုင်းတစ်ခုခုရဲ့ပိတ်ဆို့တာစီချင်းကိုသူကခံလိုက်ရတယ်နော်စကတန်ဖြစ်အင်္ဂါအစိတ်ပိုင်းတစ်ခုခုရဲ့ပိတ်ဆို့တာစီချင်းကိုခံလိုက်ရတဲ့အတွက်သူဟာအတန်ပေါ်လွင်မှုအားနေတယ်အဲ့တော့ဒူးစကားကြီးပြောနေတယ်ဆိုရင်ဒူးဆီယမားတို့ဒါတို့တမီးတို့ပြောတဲ့စကားမှာဂျီးတန်မောတရတန်မောပါတယ်အဓိကတော့ဂျီးတန်ဟာတရတစ်ခုခုနဲ့မပေါင်းမင်းနဲ့စကတန်ဖြစ်အပြင်ကိုထွက်လို့မရဥပမာခုနကဆီယမားတို့ကဆီယမားကိုဖြီးလိုက်တဲ့တမီးလေးတို့ရက်ကဆိုတဲ့အတန်ကိုထွက်ဖို့အဆိုတဲ့ဂျီးနဲ့ပေါင်းရတယ်အဲ့လိုမှမဟုတ်ဘဲနဲ့ကဆိုတဲ့အတန်ဟာဘယ်မှာပဲရှိနေဆိုဆီယမားတို့အာအောင်ပြော့ထန်နေရမှာပဲရက်နေအောင်မှာအပြင်ကိုမထွက်လာသေးဘူးအပြင်ကိုထွက်ဖို့အတွက်ဆီယမားတို့ကအနည်းဆုံးအာသရနဲ့ပေါင်းပြရမယ်ဒါမှသာစကတန်အနေနဲ့ဂျီးတန်အနေနဲ့ဆီယမားတို့ရဲ့နားကနေကြားရမယ်အတန်မျိုးဖြစ်လာမယ်ဒါကြောင့်မလို့ဂျီးတန်ဆိုတာအတန်ပေါ်တွင်တင်ရှားမှုအားနေတယ်အားနေရခြင်းအကြောင်းကဘာကြောင့်လဲသူ့မှာစကတန်ဖြစ်အင်္ဂါအစိတ်အပိုင်းတစ်ခုခုရဲ့ပိတ်ဆို့တာစီချင်းကိုခံနေရတဲ့အတွက်ကြောင့်နော်ဒါကြောင့်မလို့သူဟာအတန်ပေါ်လွင်ထင်ရှားမှုအားနေနေတာဖြစ်တယ်။အဲပြီးတော့မှဆရာမတို့စကတန်ဖြစ်ပြောမယ်ဆိုရင်တော့ဂျီးတန်နဲ့တရတန်ကြီးပေါင်းဆက်လာတယ်။အဲ့လိုပေါင်းဆက်ပြီးတော့မှဆရာမတို့အတန်ဖြစ်ထွက်လာကြတာနော်အတန်ဖြစ်ထွက်လာလို့ဆရာမတို့နားနေကြားလာရတော့တာဒါကဂျီးတန်ရဲ့အကြောင်း
ကဲပြည်တန်တဲ့တူဆီမာရိုဘုသူ့ကိုထက်ကြည့်မယ်တဆက်သေးဆိုတရတန်ကြည့်တရကအစောက်ကနေလေးတက်လာမယ်အတန်ကျိုးနှစ်ချောင်းကိုခုနကလိုပဲနော်လေမျိုးတစ်ချောင်းလာမယ်အတန်ကျိုးနှစ်ချောင်းကိုဖြတ်မယ်ဂရင်းလေးကိုရိုက်မယ်သူ့မာရိုထူးခြားတာစကတန်းဖြစ်အင်ကောင်အစိတ်ပိုင်းတစ်ခုခုရဲ့ပိတ်ဆို့တားဆီးခြင်းကိုမခံရပဲဒီအစိတ်ပိုင်းရဲ့ပိတ်ဆို့တားဆီးခြင်းမှမခံရဘူးဆီမာရိုမှာလှုပ်ရှားနိုင်တဲ့စကတန်ဖြစ်အင်ကမလှုပ်ရှားနိုင်တဲ့စကတန်ဖြစ်အင်ကနှစ်ခုလုံးရှိတယ်အဲ့ဒီဟာတွေဘယ်တစ်ခုမှသူ့ကိုတားဆီးပိတ်ဆို့ခြင်းမခံရဘူးဆီမာရိုတွေတင်မှုတဲ့တရားတွေဆိုကြည့်မယ်အာအာအီအီအူအူအေအေအောအာနော်ဒီလိုအတန်ဒီသာထွက်သွားတယ် I U A O L O A အဲ့လိုအတန်ဒီသာထွက်သွားတယ်ဘာရဲ့တားဆီးခြင်းမှမခံရဘူးဆီမာရိုကကအဲ့ဒီအတန်ဒီထွက်တဲ့အခါမှာလွတ်လွတ်လပ်လပ်ထွက်သွားလို့မရဘူးဒါကြောင့်မလို့သူဟာပိတ်ဆို့တားဆီးခြင်းကိုခံရတယ်တရတန်ကတော့ပိတ်ဆို့တားဆီးခြင်းကိုမခံရဘဲနဲ့လွလွလပ်လပ်ပြင်ပကိုထွက်လို့ရတယ်ပေါ်လွင်ထင်ရှားမှုရှိတဲ့အတန်ဟာတရတန်ကိုဆီယမားတို့ပြောလို့ရတယ်ဒါကြောင့်တရတန်နဲ့ပေါင်းမှသာဆီယမားတို့ရဲ့ဂျီးတန်ဟာအတန်ထွက်လို့ရဂျီးတန်တစ်ခုကိုရုပ်ဖို့အတွက်ဆီယမားတို့ဟာဘလူးမျိုးကြာလဲဆိုတမတ်ဒရာလို့ခေါ်တဲ့အတန်အချိန်ကြတယ်နော်အဲ့တမတ်ဒရာလို့ဆိုရင်အချိန်အောင်ဂျီးတန်ယူချိန်ဟာမကြဘူးတမတ်ဒရာဆိုတာဘလူးအတန်ဘလူးရာနဲ့တိုက်တာလေးဆိုရင်ဆီယမားတို့လက်ဖြစ်တို့လက်ဖြစ်တို့ဆိုတာလက်ဖြောက်တစ်ချက်ကြီးတဲ့အချိန်မျက်စိတမိတ်နော်ဆီယမားတို့မြေတောင်တစ်ခါခတ်လိုက်တဲ့အချိန်လျှက်တစ်ပြက်ဆိုတာကတော့ဆီယမားတို့လျှက်စီးပြက်လိုက်တဲ့အချိန်မျက်စိစီးလက်လိုက်တဲ့အချိန်အဲ့ဒီစီးလက်လိုက်တဲ့အချိန်အတိုင်းတာလေးရဲ့တဝက်ပဲကြာတဲ့အတွက်ကြောင့်မက်ဒရာဝက်လောက်ပဲကြာတယ်လို့ဆီယမားတို့ဟာပြီးတယ်လို့ဆိုချိန်ကိုသတ်မှတ်ကြတယ်မက်ဒရာဝက်ဆိုဆီယမားတို့လက်ဖြောက်ပြီးတဲ့အချိန်ကကြီးနေရင်းနဲ့ပြီးသွားတာအဲ့ဒီအချိန်လောက်တောင်မကြာတဲ့အဲ့ဒီအချိန်ရဲ့တဝက်ကလေးသာကြာတဲ့အတွက်ဂျီးတန်ဟာအလွန်တူတောင်းနေဒါကြောင့်မလို့သူဟာသူ့တယောက်ကဲသူ့ရဲ့တဦးရဲ့ဂျီးတန်ဟာအတန်မထွက်နိုင်ဘူးအတန်ပေါ်တွင်ထင်ရှားမှုအားနေတယ်နော်သူဟာဘာနဲ့ပေါင်းမှအတန်ထွက်နိုင်လဲအတရတန်နဲ့ပေါင်းမှအတန်ထွက်လို့ရတယ်ဥပမာကောက်ကိုအားနဲ့ပေါင်းမှကစမရုံငငယ်ရုံးကဆိုတော့ဒီကပေါ်မှာဗာလီတင်လဲဆိုတော့အသက်ကလေးတွေအသက်ကလေးတွေတင်ကြတကွန်လေးသွားတယ်ပေါ့နော်အဲ့တကွန်လေးသွားပြီးအာနဲ့ပေါင်းလိုက်မှကဆိုတဲ့အတန်ထွက်လာတယ်အာနဲ့ပေါင်းရင်ကဖြစ်မယ်အိုနဲ့ပေါင်းရင်ကုဖြစ်မယ်နော်အိနဲ့ပေါင်းရင်ကိဖြစ်မယ်အဲ့ဒီလိုသရတန်လေးတွေနဲ့တွဲဖက်ပြီးတော့မှဂျီးတန်ဟာအတန်ထွက်လို့ရတဲ့အတန်မျိုးဖြစ်တယ်ပြီးရင်ဆီမရုံဒီဂျီးတန်ရဲ့အတန်ထွက်ပြီးဂျီးတန်ကြီးရွတ်ဆိုနေတဲ့အခါမှာဆီမရုံရဲ့အတန်ကျိုးတုန်ခါမှုဆီယမားရဲ့လေဒီဝါလေချောင်းထဲမှာရှိတဲ့အတန်ကျိုးရဲ့တုံခါမှုကိုတို့တွေလေ့လာကြည့်မယ်ဆိုရင်အတန်အားရုံးမှုတင်းမှုတွေကိုဆီယမားတို့ထပ်ပြီးတော့တွေ့နိုင်ပါသေးတယ်။အဲ့ဒီအတန်တွေကိုရွတ်တဲ့အခါမှာဘယ်အတန်မှာအတန်အားလီအားလျှော်လဲဘယ်အတန်မှာလီအားတင်းလဲပြီးရင်ပြီးဟာဘယ်နေရာကနေဖြစ်လာလဲဆိုတာကိုဆီယမားတို့တတိထားကြည့်လို့ရတယ်။အဲ့ဒီမှာအောက်မှာဇာတ်လေးပြတ်ထားတဲ့အခါမှာကြီးတွေရဲ့ပြီးရဲ့ဖြစ်ရနေရာရဲ့ဖြစ်ရနေရာကိုပုံမူတည်ပြီးတော့မှဆီယမားတို့ဟာကြီးကိုအမိခွဲကြတယ်အမိပေးကြအဲ့တော့အဲ့ဒီမှာကြည့်မယ်ဆိုရင်လည်းဆီယမားတို့တွေဘာတွေတွေ့နိုင်လဲဆိုရင်နှကမ်းကြီးလို့ခေါ်တဲ့ကြီးတွေကိုကြည့်မယ်နှကမ်းကြီးဆိုတဲ့ကြီးတွေကိုကြည့်လိုက်ရင်ဘာတွေတွေ့နိုင်လဲဆိုရင်ပပပနော်ပပပပြီးရင်မမမောဆိုရပြီးဒီကိုတွေ့တာနော်ဒီမှာတော့ဆီယမားတို့ဒီငယ်တော့ကတရားလူကခကခငါဆဆဆဇညာနဲ့မဟုတ်ဘူးနှကန်းထန်ကဖြစ်လာတဲ့ပြီးဒီအကုန်လုံးကိုကြည့်မယ်ဆိုရင်သာရုတပီတို့ခုသင်နေရင်းနဲ့ပဲအတန်ကိုထွက်ကြည့်လို့ရတယ်နော်ပခဘမမဝအဲ့ဒီအတန်นี่ဟာဘယ်ကနေထွက်လဲဆိုနှကန်းတစ်ခုကြားကနေထွက်လာတယ်နော်နှကန်းနှစ်ခုလှရှားပြီးတော့မှဒီနှကန်းနှစ်ခုပိတ်ပြီးတော့မှရုံးကန်ပြီးတော့ပွင့်ပြီးထွက်လာတဲ့အတန်မျိုးအဲ့ဒါကိုသူတို့ကိုနှစ်သူ့ရဲ့အတန်ဖြစ်ရာနေရာဘီးဖြစ်ရာနေရာကိုသတ်မှတ်ရင်နှကန်းထန်လို့သတ်မှတ်လို့ရတယ်ဘီးဖြစ်ရာနေရာကိုဆီယမားတို့ကထန်လို့ခေါ်တယ်အဲ့ဒီမှာနှကန်းထန်လို့သတ်မှတ်လို့ရတယ်ကလေးတွေကိုပြောရမယ့်အခါကျတော့ဆီယမားတို့ကနှကန်းထန်လို့ပြောရင်သူတို့မှမျက်စိလည်းထက်ရှုပ်မှဆိုတဲ့အတွက်သူ့ရဲ့အမည်ကိုပဲတန်းပြောမယ်ဆိုရင်တော့နော်ပါပါပါမမဝါဆိုတဲ့စကားလုံးကြီးဟာဒီမျိုးကြီးနှကန်းကဖြစ်လို့နှကန်းကြီးလို့ဆီယမားတို့သတ်မှတ်လို့ရတယ်နော်တို့တွေအဲအကြောင်းမလို့အရှိမအရုံးကဘလို့တင်ကြကြမယ်တင်ကြမယ်ဆိုရင်သူတို့ကိုပူပေါင်းပါဝင်ခိုင်းမယ်အတူတူပါဝင်မယ်ဆီယမားတို့တွေတယုတ်ပြမယ်လို့ပြောတဲ့အခါမှာကိုယ့်ရဲ့နှကန်းကပဲဒီအတန်တွေထွက်လို့ရတယ်ဒါကြောင့်ပါပါပါမမဝါဆိုတဲ့အတန်တွေဟာဒီနှကန်းကနေပဲထွက်တာအဲ့လိုနှကန်းကထွက်တဲ့အတွက်သူတို့ကိုအတန်ဖြစ်ရနေရကြီးဖြစ်တာနေရဟာနှကန်းထံကဖြစ်တဲ့အတွက်ဒါတွေကိုဆီယမားတို့ကနှကန်းကြီးလို့သတ်မှတ်ပါတယ်နောက်တစ်ခုကတနဲ့ဖ
ဘာနဲ့ဘာမှကြတော့ဘာကိုလို့ဆီမှာအရှိတစ်ခုမှာတော့တသမရန်မူတင်တော့ကတော့ပြောမှုပါတယ်နော်ဘာရဲ့ဘာရဲ့ဟာအတန်မတူဘာရဲ့အတန်ဟာပျော်ရဲဘာရဲ့အတန်ဟာပြင်းတယ်ဥပမာချစ်သူနဲ့မုန်းသူလို့မတူတလို့ပေါ့နော်ဘာချစ်သူလို့ဆိုပြီးတော့ဆီမှာတော့တူလို့ခေါ်တယ်မုန်းတဲ့သူကြတော့မုန်းသူလို့အတန်ထွက်တယ်သူဆိုတဲ့အတန်ထွက်တယ်တူလို့ထွက်ပဲနဲ့တူလို့ထွက်သွားတာ哦တွေ့နိုင်တယ်ဒါတို့တမီးတို့နားဆိုင်သေချာနားဆိုင်ထောင်ရင်ကြားနိုင်တော့ချစ်သူဆိုတဲ့နေရာမှာတတန်နဲ့ထွက်တယ်မုန်းသူဆိုတဲ့နေရာမှာတဆိုတဲ့အတန်နဲ့ထွက်တယ်ဒါကတူကိုပဲထွက်တဲ့အခါမှာမတူပါနော်နောက်တစ်ခုကြတော့ဆီယမရုံးမှာတပြေးတခွားသီးနဲ့တပြေးပန်းနဲ့နော်တခွားသီးတကိုပြပြပတ်တတတကိုအတန်ပြော့ပြော့နဲ့ထွက်တယ်အပြေပန်းမှာတကိုတဆိုတဲ့အတန်နဲ့ထွက်တယ်အဲ့ဒီတော့တဟာအတန်နှစ်မျိုးရှိတယ်လို့ပြောလို့ရတယ်တန်ပြင်းနဲ့တန်ပြင်းနဲ့တန်ရွံ့နဲ့ပေါ့နော်အဲ့ဒီတော့တရဲ့ဒါရဲ့နှစ်ခုကိုထွက်တဲ့အခါမှာလေသားတို့သမီးတို့တေချာနှစ်ခမ်းကိုယ့်ဘက်ကိုအတန်ထွက်ကြည့်မယ်ဆိုတနဲ့ဒါကိုထွက်တဲ့အခါမှာဆီယာမားရဲ့နှစ်ခမ်းလေးရဲ့တော်ရှာလေးဟာဘာလို့သွားထိလဲဆိုသွားလေးကိုသွားထိတယ်ရှာဖျားလေးကသွားကိုသွားထိပြီးတော့မှဆီယာမားတို့အတန်ထွက်လို့ရပြီးတော့ဒါကြောင့်မလို့တခါလေးကြာရင်တနဲ့မပြီးတဲ့လူတွေကိုဒီနှကန်းနာဒီသွားဟာသွားရဲ့ဟိုအထက်သွားကိုရှာလေးနဲ့သွားထည့်ရင်အဲ့ဒီအခါမှာတဆိုတဲ့အတန်ထွက်တယ်လို့ပြောလို့ရတယ်။ဘာသူတို့အတန်ပြေးနေတဲ့ခါကြာရင်ရှာလေးဟာရှာပြားလေးဟာအထက်သွားကိုသွားထည့်လိုက်တော့အပေါ်သွားကိုသွားထည့်လိုက်အပေါ်သွားကိုသွားထည့်ရင်တာဆိုတဲ့အတန်ထွက်ပဲနဲ့တာဆိုတဲ့အတန်ကိုထွက်လို့ရတယ်ဆိုပြီးတော့ဆီယမားတို့လေ့ကျင့်ပေးလို့ရတယ်အရှိမာရောကဆိုရင်လည်းဆီယမားတို့ဆာလုံးဆာလင်းပြပနာတို့တာနဲ့တာနဲ့မကွဲတာတို့အဲ့ဒီဟာဒီမှာဆိုရင်ဒီတာဆိုတာသွားပြီးရဖြစ်တယ်ဆိုတာလေးကိုတို့ဒီပဋိဌာန်ပြီးသူ့ကိုရွတ်ခိုင်းမယ်ထက်ခါတလေလေးရွတ်ခိုင်းမယ်ဆိုရင်တော့သူ့ရဲ့တာတန်ကြီးပြလာတယ်လို့ဆီယမားပြောခဲ့ဘူးလေနော်အဲ့တော့သွားပြီးရထွက်တာဟာတာနဲ့ဓာတ်နဲ့ပြီးရင်ဆီယမားတို့သွားရင်အာကောင်းตั้วရဲ့နောင်နာလေးကနေထွက်သွားမှာเนาะသူ့ကိုตั้วအရင်လို့ပြောလို့ရတော့ဆီယမားတို့ရဲ့ရှာဟာตั้วရင်းကိုตั้วထိရတာဥမာတထတเนาะအရုပ်ပြီးတော့အတန်ပြန်လိုက်ထွက်ကြည့်လို့ရတယ်တထတမှာရှာဖျားလေးဟာตั้วကိုရှေ့ตั้วလေးနဲ့ပေါ့အပေါ်ตั้วနဲ့အောက်ตั้วတွေကိုตั้วမထိတော့ဘူးအပေါ်ตั้วရဲ့နောင်နာလေးအရင်နာလေးကိုကတ်သွားတယ်အဲ့ဒီအတွက်အဲ့ဒါကိုတထဒါဆိုတဲ့အတိုင်းကိုထွက်တဲ့အတွက်သူ့ကိုသွားရင်လို့ဆီယမားတို့တတ်မှတ်တယ်။ပြီးရင်နနဒီတိုင်းမဲ့နနမှာလေရှာလေးဟာသွားရင်ကိုသွားကြည့်တယ်။ပြီးရင်လလနော်လနဲ့လနဲ့နော်လဆိုတဲ့အတိုင်းရင်လဆိုတဲ့အတိုင်းရင်ပြီးရင်ဆီယမားတို့မှာထွက်တဲ့ဆဆဆဆဆဆအဲ့ဒီမှာကျတော့သွားနာကိုအများကြီးမကပ်ပေမဲ့သွားရင်ရနောက်နာနည်းနည်းလေးပဲဆုတ်သွားတာအဲ့ဒီတော့သူ့ကိုသွားရင်လို့ပဲဆီယမားတို့ယူလို့ရသေးတဲ့အတွက်ဆဆဆကလည်းသွားရင်ပြီးတဲ့မှာပါတယ်ဒါကြောင့်မို့ဒီသွားရင်တို့ဟောသွားရင်တို့သွားပြီးတို့နှကန်းပြီးတို့ကိုထွက်တဲ့အခါမှာဆီယမားတို့ဟာကလေးတွေကိုပုံနဲ့အတူတူအတန်လိုက်ဖတ်လို့ရတယ်ပူပေါင်းပြီးပါဝင်ခိုင်းလို့ရတယ်တို့တွေဟာတရုတ်ပြနေနဲ့လည်းသိလို့ရတယ်အဲ့ဒီလိုသိရင်းနဲ့တို့အတန်ထွက်တယ်မမှန်တာတွေလည်းပြီးသွားမယ်နောက်ပြီးရင်ဘဲစကလုံးကဘဲကားထွက်တယ်ဆိုတော့သူ့ကိုကိုယ်တိုင်လည်းပြီးသွားနိုင်တယ်စာကိုချက်ဆရာမလို့ပဲနဲ့နော်စာကိုချက်တဲ့စနစ်တွေကိုဆီယမားတို့ကဖြောင်းနေတာဖြစ်တဲ့အတွက်အပပပပမဝါဒီနှကန်းပြီးဖြစ်ပြီးပြောနေမယ်စာနှကန်းပြီးဆိုရင်ကိုယ်ဟာနဲ့ကိုယ်အတန်ထွက်မယ်ပပပမမဝါဩဒါနှကန်းကထွက်တယ်နှကန်းပြီးပဲနော်သွားပြီးရပါတန်နေထွက်မယ်တတနော်တတောက်ထွက်ဩဒါသွားပြီးကဲဆဆဆဆိုရင်ဆဆဆအဲဒါကသွားရင်နောက်နာလေးသွားရင်နာလေးမှာပဲကပ်ပြီးထွက်နေတယ်သူလည်းသွားရင်မယ်လလသွားရင်မယ်နနအဲဒီတိုင်းမဲ့ရှာလေးရဲ့ပြားလေးဟာအပြားလေးဟာနော်ရှာရှိလေးရလေသွားရင်ကိုသွားတတ်တယ်ဒါကြောင့်ဒါသွားရင်ပြီးပြီးရင်တတာတာတာရှာပြားလေးဟာသွားရင်အနောက်မှာရှိနေတယ်ဒါကြောင့်မို့သူလဲသွားရင်ပြီးပဲဆိုပြီးတော့ဆီယမားတို့ချက်ဆရာမလို့ပဲနဲ့လေးချင်ရင်းနဲ့ပြောရင်းဆိုရင်းနဲ့ဒါတွေဟာသိသွားအောင်ပါနော်အလူချက်ရမှာမဟုတ်ဘူးကိုကိုယ်တိုင်သိရမှာတက်ရမယ်အဲ့တော့ဆီယမားတွေနဲ့ပင်ချားနေတဲ့ဆီယမားတွေနဲ့ကိုကိုယ်တိုင်ကလေးတွေတန်ထွက်ကြည့်မယ်ဆိုရင်ဒါဟာပျော်စရာလေးကောင်းတယ်သိရတဲ့အခါမှာပျော်စရာလေးကောင်းတယ်သူတို့မှာကိုယ်တိုင်စိတ်ဝင်စားတယ်စာမျိုးတွေဖြစ်လာလိမ့်မယ်နော်နောက်ရှာဆိုရတဲ့ဆီယမားတို့မှာရှာဆိုရတဲ့အတန်ရှိရနော်ရှာနော်ရှင်းရှင်းလင်းလင်းပြောပါတော့နော်ရှုပ်ရှုပ်ထွေးထွေးတို့ဒါမျိုးတွေပြောတဲ့အခါမှာရှာနဲ့ပြောတဲ့အခါမှာရှာကကြတော့တွိုင်းနဲ့အ
ာကောင်မှာဂျားလေးမှာသူ့ရဲ့ရှာကရှာကလေးဟာနော်ရှာအရှိပိုင်းလေးဟာတွားပြီးတော့ထောက်တယ်ရှာဆိုတဲ့အတန်းနော်လူသေချာကြီးတွားထောက်တာမဟုတ်ဘူးနော်တွားရင်းနဲ့အာကောင်မှာကိုရှာဟာမျက်နှာချင်းဆိုင်မှာရှိနေပြီးတော့အတန်းကိုအသုံးပြုတဲ့အခါမှာတွားရင်းအာကောင်ရဲ့နေရာကနေထွက်လာတဲ့အတွက်ရှာဆိုတဲ့အတန်းကိုဆီယမာရူရနိုင်တယ်ဒါကြောင့်သူ့ရဲ့အတန်းထွက်ရနေရဟာတွားရင်းအာကောင်နေရာကထွက်တယ်ဒါကြောင့်သူ့ကိုตัวนี้อากองผีหลูเสียมารู้ตัดมาจ้ะเนาะอากองมาถั่วติผีญะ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 ชะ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 ก็ตะเกเรนสุยเสียมารู้อ่ะยาเปลเนี่ยยากอกกูอะตันถั่วก็ยาหลูเวถั่วนี่จ้ะหลูเนาะตะเกเรนสุบาเนี่ยถั่วมั้ยยากอกก็ราหลูถั่วมั้ยสุราสุยอากองมาโหร้องเสียมารู้ตีฉาเราตั้วพี่รออากองมาโหร้องชาตั้วถอดออกดีเนาะชาเล็บพี่รอมาตั้วพี่ถั่วลุยาเรญะญะชะราဝေအာကောင်မှာတိတိကျကျတော့ပိုသေးတယ်เนาะနောက်အာကောင်ပြောကထွက်ထွက်ပြီးကြီးမင်းကခခเนาะသူရဲ့ရှာနောက်ဟာအာကောင်ပြောနေမျက်နှာချင်းဆိုင်နေတယ်အဲ့ဒီကနေထွက်လာတဲ့အတန်းနေငါကခခငါငါဆိုပြီးအာကောင်ပြောပြီးเนาะအာကောင်ပြောနေရတာထွက်လာတယ်အာကောင်ပြောထန်ကနေထွက်တဲ့အတွက်ကခကျွန်တော်ပြောမယ်ဆိုကခခခငါငါငါเนาะငါပြန်ပါပအောင်လေငါကိုဟာထိုးထည့်ထားတဲ့အတန်းနော်အဲ့ဒီအတန်းမှာပါမယ်ဆိုငါငါအဲ့ဒါလေးအကုန်လုံးဟာအာကောင်ပြောကထွက်တဲ့အတွက်အာကောင်ပြောဖြီးဖြီးကျွတ်နိုင်နေနောက်တစ်ခုကဟာနဲ့ဟာနော်ဟာဆိုတာပုံမှန်အားဖြင့်နော်ဟီမန်တို့နော်ဟီမန်တို့ဟူဟူဂျိုလူဟူလီဂျိုတို့နော်ဟဲဟူလို့ပြောတဲ့အခါမှာဟာကိုပြောပြီးမယ်ဟာဆိုနောက်တစ်ခုဟာကိုဟာထူတာတဲ့အတန်းကျတော့ဟီတို့နော်ဟီတောင်နဲ့တောင်ထူတဲ့အခါမှာရင်းရင်းနီးနီးထူတဲ့ဟေးဆိုတဲ့အတန်းမျိုးအဲ့အတန်းမျိုးကကြာလို့ဆီယမားတို့လေကြောင်းကနေဖြစ်တဲ့အရှင်တော်ကဆိုရင်တော့ဆီယမားတို့ဒီသင်ငယ်ရတဲ့ဘာသာပြည်သားတို့ဘာလို့မှဆိုရင်တော့ဒါကိုလေကြောင်းထန်လို့ဆီယမားတို့ကသတ်မှတ်တယ်အခု grade 11ကိုသင်တဲ့အခါမှာလေစီလို့သတ်မှတ်ထားတဲ့အတွက်လေစီထန်နေသွားမယ်သူကဘာဖြစ်လို့ပြောမလဲဆိုရင်လေစီဒီဖြစ်ဆီယမားတို့တွေ့နိုင်တယ်ကဲအဲ့ဒီတော့ဆီယမားတို့မှာဒီလေးဒီရဲ့နေရာကိုကြည့်မယ်ဆိုရင်နှကန်းပြရှိမယ်ตั้วพี่ชิเมตั้วยินพี่ตั้วยินอากองพี่พี่อากองมาพี่อากองเปาะพี่เนี่ยเลสิพี่ဆိုပြီးပြင်ပြနိုင်တယ်အဲ့ဒီမှာတာရုတပီတို့တစ်ခုထပ်ပြီးတော့ခလေးတွေကိုဖတ်မှတ်ခံလို့ရတာဘာမှတ်ခံလို့ရလဲဆိုဒီထွက်တဲ့နေရာတွေအကုန်လုံးဟာဆီယမားတို့အာကောင်ရဲ့အထက်ချမ်းเนาะဆီယမားတို့ရဲ့ကတွင်းရဲ့အထက်ဖက်ချမ်းအထက်မေးချမ်းအထက်မေးချမ်းကနေရာတွေကိုမူတည်ပြီးတော့ဖြီးဒီအကုန်လုံးကိုနေရာပေးထားတာကိုနာမည်ပေးထားတာကိုတွေ့နိုင်တယ်။ပပပမမဝါကိုတွေ့တဲ့အခါမှာပပပမမဝါဟာသူ့အတန်ထွက်တဲ့အခါမှာနှကန်းနှစ်ခုပိတ်သွားတဲ့အတွက်အဲ့ဒီနေရာကနေအတန်ထွက်လာလို့သူ့ကိုနှကန်းထံနှကန်းကြီးလို့ခေါ်တယ်။တတာတာကလည်းသူ့ကိုအတန်ထွက်တဲ့အခါမှာတနဲ့တာဟာသွားကနေပြီးရောအတန်ကိုပိတ်ဆို့တားဆီးထားပြီးရောမှထွက်တဲ့အတွက်သူ့ကိုသွားပြီးနော်တွိုင်းရဲ့သူကြီးတွေလေဒီလိုပဲတထတာနာနာလာလာဆဆဆလို့ကိုဖတ်တဲ့အခါမှာတွိုင်းရင်ကနေဒီဒီတံကိုပိတ်ဆို့တားဆီးလိုက်တယ်ပြီးတော့မှသူဟာအတန်ထွက်လို့ရလို့တွိုင်းရင်ဖြီးလို့သတ်မှတ်တယ်ရှဒီလိုပါပဲတွိုင်းရင်အာကောင်ညညရရဆိုတာလေအာကောင်မှာပြီးနော်ဘာလို့လဲဆိုအာကောင်မှာကသူ့ကိုပိတ်ဆို့တားဆီးခြင်းကိုခံလိုက်ရတဲ့အတွက်ကြောင့်မလို့နော်ပိတ်ဆို့တားဆီးခြင်းခံလိုက်ရတဲ့နေရာအဲ့ဒီနေရာကနေအတန်ကထွက်ရတာနော်ပိတ်ဆို့တားဆီးမှုကိုပြုလုပ်လိုက်တဲ့ဆီယမားတို့ရဲ့စကတန်ဖြစ်အင်္ကာရှိတဲ့နေရာကနေသူအတန်ထွက်တဲ့အတွက်အဲ့ဒီထန်နေနေရာတွေအကုန်လုံးဟာထန်နေဟာဒီရဲ့အတန်ထွက်စီတဲ့နေရာဖြစ်ဆီယမားတို့တွေ့နိုင်တယ်ဒါကြောင့်ဒီထန်နေဟာဒီတွေကိုအတန်ထွက်စီတယ်ဒါကြောင့်မို့နှကန်းထန်ကနေပြီးရောနှကန်းပြီးထွက်မယ်သွားထန်ကနေသွားပြီးထွက်မယ်တွားရင်အာကောင်ထံကနေတွားရင်တွားရင်အာကောင်ပြီးထွက်မယ်ညညကနေကအာကောင်မှာကနေအာကောင်မှာပြီးထွက်မယ်အာကောင်ပြုတ်ကနေအာကောင်ပြုတ်ပြီးတွေထွက်ပြီးတော့လေစိကနေတော့လေစိပြီးဟာနေဟာထွက်တာကိုဆီယမားတို့တွေ့နိုင်တယ်ခလေးတွေကိုပြောမယ်ဆိုရင်ဒူရီရဲ့နော်ကတွင်းထဲမှာရှိတဲ့မလုံရှားနိုင်တဲ့စကတန်ဖြစ်အင်္ကာတွေအကုန်လုံးဟာပြီးတွေကိုထွက်စီတယ်လို့ပြောရင်သူတို့မလုံရှားနိုင်တဲ့စကတန်ဖြစ်အင်္ကာတွေကသူတို့တင်ခဲ့ရတဲ့အာကောင်မှာအာကောင်ပြောသွားရင်နော်သွားရင်အာကောင်ဆိုပြီးဟာလေးတွေအဲ့ဒါလေးတွေနဲ့သူတို့တွေကိုသွားလို့ရပါတယ်ဆီယမားတို့ sorry ကဲဒီတန်နေရဲ့ထွက်တဲ့နေရာတွေကိုတီးပြီးထွက်တဲ့နေရာတွေတီးပြီးဆိုနောက်တစ်ချက်ပါတီးရအောင်မယ်
ဒုထွက်လိုက်တဲ့တန်ဟာကြီးတယ်ဟာတန်ပြင်းလားတန်ညင်းလားဆိုတာဆီယမာတို့ဒီကိုလူရဲရောဘာလို့လဲဆိုရင်သူ့ကိုလေးအားဘလူလေးအားနဲ့ထွက်မလဲဘယ်လေးအားနဲ့ထွက်တဲ့အခါမှာဘာတန်ထွက်လာမလဲဆီယမာတို့တရတော်ကမလို့ဘာကြောင့်မလို့လဲဆိုတော့သူကဖိတ်ဆိုတာစီချင်းကိုမှမခံရတော့ဖိတ်ဆိုတာစီချင်းကိုမခံရတဲ့အတွက်သူ့မှာကဘလူပဲထွက်ထွက်ဒီကြီးတဲ့ဒီအတန်မဲ့ထွက်နော်အဲ့ဒီအတွက်ကြောင့်မလို့ဆီယမာတို့မှာကြတော့ပိတ်ဆို့ဓာတ်စီချင်းကိုခံပြီးတော့မှသူကအတွင်းကနေကန်ပြီးထွက်လာရတဲ့အတန်မျိုးဖြစ်တဲ့အတွက်လေတန်ကပြုတ်မှလာလေအားကပြုတ်ပြုတ်နဲ့နော်အပြင်ကိုသူကထွက်လာလေလေအားပြင်းပြင်းနဲ့ထွက်လာလားလေအားတင်းတင်းနဲ့ထွက်ရလားလားဆိုပြီးရှိတယ်ဒါပေမဲ့ဆီယမာတို့ကဒီတန်နှစ်မျိုးကိုသတ်မှတ်ရင်တန်ညင်းနဲ့တန်ပြင်းဆိုတဲ့နှစ်မျိုးနဲ့သွားမယ်နော်တန်ညင်းဆိုတာလေအားပြုတ်ပြုတ်နဲ့ထွက်ရတဲ့အတန်မျိုးတန်ပြင်းဆိုတာကတော့လေအားတင်းတင်းလေအားကိုပြင်းပြခတ်ပြင်းပြင်းထွက်ရတဲ့အတန်မျိုးကိုတန်ပြင်းလို့ပြောတာအဲ့တော့အဲ့ဒီဟာကိုသားတို့သမီးတို့ကနေပြီးတော့ထပ်ပြီးကိုယ်ကလေးအကြောင်းသားလေးတွေကိုသင်မယ်ဆိုရင်ကာတိခဝေးဆိုတဲ့ပုံစံလေးတွေကိုတို့တွေသူတို့တွေငငယ်လေးကမြင်မှုပြီးသားအဲ့ဒါကိုဆွဲကြည့်လိုက်ဦးမှာရှင်းဆုံးကပြီးတွေကိုဆရာမတို့ကပထမပြီးလို့ခေါ်ခဲ့တယ်မလားကာစာတပဆိုတဲ့ပြီးတွေဒီဒုတိယပြီးဟာခဆခဖဆိုတဲ့ပြီးတွေအဲ့တော့ပထမနဲ့ဒီနဲ့ဒုတိယပြီးဟာတန်ညင်းပြီးတွေဘာလို့လဲဆိုအတန်ပြုတ်ပြုတ်ယူရတာ။တတိယပြီးတွေအကုန်လုံးဟာတန်ပြင်းပြီးဖြစ်စီမလို့တွေ့ရတယ်။ကဲအဲ့တော့တို့တွေကြည့်မယ်ဆိုရင်ဒီတိုင်းမဲ့တန်ဖြုတ်ကြည့်အောင်ကခကကဆိုအတန်ပြင်းသွားတယ်ဟုတ်တယ်မလား။ဆဆဆတချတပဟာအာရေဆိုပြီးတော့အတန်ကြီးပြင်းတဲ့အခါမှာကနဲ့ခါတော့ငါတို့ကအတန်ကိုပြျော့ပြော့ယူတယ်လေအားပြျော့ပြော့ပဲဆီယမာတို့အတန်ကိုအသုံးပြုရတယ်လေအားပြျော့ပြော့ပဲယူဆူရတယ်ဒါကြောင့်သူကတန်ရင်ကြီးအတန်ကိုတင်းလိုက်ရတဲ့နေရာအတန်ကိုပြင်းလိုက်ရတဲ့နေရာအတန်ကိုပြင်းပြင်းထွက်လိုက်တဲ့နေရာကခခဆဆဆတထဒအဖပါဆိုတဲ့နေရာလေးဟာတတိယအခ္ခရာလေးမှာအတန်ကိုပြင်းလိုက်ရတဲ့အတွက်တတိယအခ္ခရာလေးကိုဆီယမာတို့ကတန်ပြင်းပြီလို့သတ်မှတ်ပါတယ်။တော့ဒါကြောင့်သူကိုတန်ပြင်းပြီလို့ခေါ်တယ်။ပထမအခ္ခရာဒုတိယအခ္ခရာဟာတန်ညင်းပြီဖြစ်ပြီးတော့တတိယအခ္ခရာလေးဟာတန်ပြင်းပြီဖြစ်ဆီယမာတို့ကြီးတွေ့နိုင်။ကဲအဲ့ဒီမှာမှဆီယမာတို့သုံးတန်တွဲတဲ့ပြီးနော်သုံးတန်တွဲတဲ့ဘီးဟာအတန်ဘီးတူတဲ့အတန်တူတဲ့ဘီးအုပ်စုကိုနော်အတန်တူတဲ့ဘီးအုပ်စုမှာပဲဆီယမားတို့တွေအရေးဘီးတူအစုတွေရှိတဲ့အတန်တူတဲ့ဘီးအုပ်စုရှိတဲ့အရေးဘီးအစုတူတွေကနေမှတန်ညင်းတန်ချင်းတန်ပြင်းရဲ့လို့သုံးမျိုးပြန်ခွဲမယ်သုံးမျိုးပြန်ခွဲတဲ့အခါမှာတော့သားတို့သမီးတို့ရဲ့အကြောင်းသားတွေကိုသားတို့သမီးတို့ကိုယ်တိုင်မှတ်ရမှာတတိယဘီးကတော့သူသိကြတဲ့သူကနကိုရီးယားတန်ပြင်းမယ်အဲ့ဒီမှာမှဆီယမားတို့တန်ညင်းလေးကိုနည်းနည်းလေးထပ်ပြီးတော့ကြည့်ကြည့်ကြတန်ညင်းလေးကိုထပ်ကြည့်တဲ့အခါမှာအတန်လေးနည်းနည်းရှိုးတဲ့တန်ညင်းနဲ့အတန်နည်းနည်းလေးတင်းလိုက်ရတဲ့တန်တင်းဆိုပြီးတွေ့နိုင်တယ်။အဲဒီတော့ပထမပြီးနဲ့ဒုတိယပြီးကိုအတန်ထွက်ဆီယမားတို့ကနဲ့ခကိုအတန်ထွက်ရင်ကခနော်ကိုကိုယ်တိုင်ထွက်ကြည့်ကတော့ငါအတန်ဟာရော့ရော့ထွက်တယ်ခဆိုတဲ့အခါမှာအတန်အနည်းငယ်တင်းသွားတယ်။အဲဒီတော့ပထမပြီးကိုဆီယမားတို့ကတန်ရော့တန်ညင်းပြီးလို့ခေါ်မယ်။ဒုတိယပြီးတွေကိုတော့တန်တင်းပြီးလို့ခေါ်မယ်။ဆီယမားတို့အတန်ထွက်တဲ့အခါမှာဆီယမားတို့လေအားကိုပဲပြန်ကြည့်ကခခအတန်တဖြည်းဖြည်းနဲ့မြင့်မြင့်တော့နော်ကတော့ငါအတန်ရောတယ်ခမှာအတန်နည်းနည်းတင်းနေကလည်းကြောက်ကိုအတန်ဟာပူပြီးတော့ကျင်းသွားတယ်အဲ့တော့အဲ့ဒါကိုကြည့်မယ်ဆိုရင်တန်ရော့တန်ကျင်းတန်ပြင်းလို့ကြည့်မယ်ဆိုရင်ပထမပြီးတန်ဒီဟာတန်ညင်းနဲ့မှမှတန်ရော့တဲ့တန်ညင်းဒုတိယပြီးတန်ဒီဟာတန်ကျင်းတန်ညင်းဖြစ်တွေ့ရတယ်တတိယပြီးတန်ဒီကိုတော့ဆီယမားတို့ဟာတန်ပြင်းဖြစ်တွေ့ရတယ်တန်ညင်းကိုပဲသူနှမျိုးခွဲသွားရင်တော့တန်ပြင်းကိုဘာမှမခွဲဘူးတန်ညင်းမှာပဲတန်ရော့တဲ့တန်ညင်းနဲ့တန်ကျင်းတဲ့တန်ညင်းအဲ့တော့စပြီးတန်ထွက်တဲ့ပထမပြီးတန်ဒီအကုန်လုံးဟာတန်ရော့မယ်ဒုတိယပြီးတန်ဟာအတန်ကိုကျင်းသွားမယ်အဲ့တော့ကစကြပါဆိုတဲ့ပထမပြီးတွေအကုန်လုံးဟာတန်ရော့တန်ညင်းဖြစ်မယ်ခါစထဖာဆိုရဒုတိယတန်ညင်းဒီအကုန်လုံးဟာတန်တင်းတန်ညင်းဖြစ်ဆီယမားတို့တွေတွေ့ရမယ်ကဲအဲ့ဒီမှာအခရာကွဲပဲအတန်တူနေတဲ့အစုတွေအဲ့ဒါဘာလဲဆိုတတိယပြီးတတိယပြီးနဲ့စတုထပြီးတွေကိုကြည့်ဥမာကကတန်တူတူပဲအပြင်းမဲ့စစဒဒပပဆိုပြီးဆီယမားတို့တွေ့ရတယ်နော်ခိုင်ငယ်ကကြည့်စကွဲစမြွေဆွဲဓာရီတောက်ချိုင်ပရချိုင်ပါကိုအတန်တက်တဲ့ခါမှာဆီယမားတို့ခခပဲခငယ်ရောပါချီရောဒီခါတမ်းပဲစကွေရောစမြေဆိုရောစဆိုရတဲ့တမ်းဓာရီရောတောက်ချိုင်ကိုဒါဆိုရတဲ့တမ်းထွက်မယ်ဘာထွက်ချိုင်ကိုပါကိုဟာ
နာဆိုတဲ့အတန်မျိုးပဲထွက်သွားမှာကိုတွေ့ရတယ်။ဒါကြောင့်ပထမပြီးတဲ့ဟာတန်ညင်းမယ်ဒုတိယပြီးတဲ့ဟာတန်ကျင်းမယ်တတိယပြီးတဲ့နဲ့နောက်ကစတုထပြီးတဲ့ဟာတန်ပြင်းဖြစ်ကိုပြောင်းသွားတာကိုတွေ့ရတယ်။ပြီးရင်ဆီယမရူရဲ့မြန်မာဘာသာစကားမှာအတန်ပြင်းတွေ့အတန်ပြင်းတဲ့အုပ်စုနော်အတန်ပြင်းသူအတန်ညောကနေအတန်ပြင်းကိုပြောင်းသွားတဲ့အုပ်စုရှိတယ်ဒါကဆီယမားတသမရန်ကိုတင်နှုံးကအတန်ပြောင်းတဲ့ရေရောအမှန်ဖတ်တော့အတန်ဆိုရဲဆောင်းမတင်ငန်းစာလီမှာတွေ့နိုင်တယ်ဥပမာဆီယမားတို့တကတ်ရေရောတကတ်အတန်ထွက်တော့တကတ်ရေရောတန်ခါအတန်ထွက်တော့တကားတစိတ်ရေရောတစိတ်ဒီတိုင်းရေးမယ်ဆိုရင်တော့တစိတ်တစိတ်လို့ရေးမယ်တစိတ်လို့ရေးမယ်အတန်ထွက်တော့ဒါရီးတန်နဲ့တစိတ်ဆိုပြီးတတိယတန်ကိုတောင်းပါလေသူတွေလူဆိုးလို့ရေးတယ်အတန်ထွက်တော့လူဆိုးလို့ထွက်တယ်တူတူဆိုပြီးတော့ရေးတယ်အတန်ထွက်တော့တူတူနော်ရှင်တူလို့ရေးတယ်အတန်ထွက်ရင်ရှင်တူလို့ထွက်ရတယ်ပေးပါလို့ရေးတယ်အတန်ထွက်တော့ပေးပါလို့ထွက်တယ်ပြီးရင်သူ့ဖို့လို့ပြောတဲ့စကားလုံးကိုအတန်ထွက်ရင်သူ့ဖို့ဆိုပြီးတော့ပထမပြည်တန်နေဟာတတိယပြည်တန်ဖြစ်အတန်ပြောင်းသွားတာကိုတွေ့နိုင်တယ်။အဲ့ဒါကတော့ဘာကြောင့်အတန်ပြောင်းလဲဆိုတာကိုဆီယမားပြောထားပြီးသား။ဘာကြောင့်လဲဆီယမားတို့တွေဟာအတန်ထွက်တဲ့အခါမှာခက်ခဲတဲ့အတန်နဲ့လွယ်ကူတဲ့အတန်ဖဲတောင်းသွားလဲ။လွယ်ကူတဲ့အတန်ကိုသွားတယ်။ပြီးရင်ပထမတန်ပြည်တန်နဲ့ဒုတိယပြည်တန်နေဟာတတိယပြည်တန်ရဲ့ဖက်ရတဲ့လွယ်ကူမှုစီကိုဆီယမားတို့တွေသွားတဲ့အတွက်ရင်ထိုးလို့ရေးပေမဲ့ရင်တိုးဖြစ်သွားမယ်။တန်ခါလို့ရေးပေမဲ့တကားဖြစ်သွားမယ်။တူတူပြောပါလို့ရေးထားရတယ်တူတူပြောပါဆိုတဲ့အတန်ကိုပြောင်းသွားမယ်ဒါကပထမပြီးနဲ့ဒုတိယပြီးတွေဟာတတိယတန်ပြင်းဖြစ်ပြောင်းသွားတဲ့အတန်ထွက်ချင်းကြောင့်မတူတဲ့အတန်မျိုးကိုတွေ့နိုင်တယ်အဲ့တော့ဒီတွေမှာရှိတဲ့အတန်ရည်သွေးတွေကိုဆီယမားတို့တော့အမည်တွေပေးမယ်သူ့ရဲ့အတန်ရည်သွေးနဲ့အမည်တွေပေးမယ်ဆိုရင်ကစကြပလို့ခေါ်တဲ့ပထမပြီးတန်နေဟာအတန်ကျူးတုံခါမှုရှိဘူးဒါကြောင့်အတန်ကျူးမတုံဘူးလေအားလျော်လေးဒါကြောင့်သူ့ကိုတန်ညင်းတန်လျော့ပြီးလို့ခေါ်တယ်နော်သူ့ကိုထပ်ပြီးတော့ပြောမယ်နော်ပထမကြီးတွေကိုအရှိကစလိုက်ကျဲမှလဲချက်ကလေးပြတ်ထားပါလေတန်ညင်းတန်လျော့ပြီးအရှိမှာတော့ငါတို့ဆရာမကတန်လျော့တန်ညင်းဆိုပြီးပြောထားတယ်နော်အဲ့တော့တကယ်တည်းကာစာကြပါတွေဟာအတန်ညင်းမင်မဲ့သူတို့ဟာအတန်လျော့နေလို့တန်ညင်းတန်လျော့ပြီးဒုတိယဘီအခရာတွေဖြစ်တဲ့ကာစာထဖာဟာအတန်ကျိုးမတုံဘူးဒါပေမဲ့သူကဘာလုပ်လဲလေအားတင်းရတယ်လေအားကိုခတ်တင်းတင်းကျိုးရတဲ့အတွက်သူ့ကိုတော့တန်ညင်းတန်တင်းကြီးလို့ဆီယမားတို့အတန်မျိုးကြီးမီကိုသတ်မှတ်မယ်ကဲတတိယကြီးတွေဖြစ်တဲ့ကာစာထဖာကတော့အတန်ကျိုးလေးတုံတယ်လေအားလေးပြင်းတယ်ဒါကြောင့်သူ့ကိုတန်ပြီးပြီးလို့ဆီယမားတို့သတ်မှတ်တယ်ဒါကြီးတွေရဲ့အမျိုးပေါ်မူတည်ပြီးတော့ပထမကြီးတွေတုံတော့ဟာတန်ညင်းတန်ရော့ကြီးဒုတိယကြီးတွေဟာတန်ညင်းတန်တင်းကြီးတတိယကြီးတွေဟာအတန်ကျိုးတုံနေလေးအားဖြင့်လေဒါကြောင့်သူ့ကိုတန်ပြင်းကြီးလို့ဆီယမားတို့တွေသတ်မှတ်ကြပါသတ်မှတ်ထားကြပါလေကလေးတို့ရမလားဟုတ်ကဲ့ဒီချေဟုတ်ကဲ့ရပါတယ်ဒီချေဟုတ်ပြီအဲ့ဆိုရင်ဆီယမားတို့ကလေ့ကျင့်ခန်းလေးတွေလုပ်မယ်ဆိုရင်စကတဲ့မှာအဓိကအခြေခံအဖြစ်ဖြစ်တဲ့အတန်ဘယ်နှမျိုးရှိတယ်လဲဆိုရင်ဘယ်နှမျိုးရှိတယ်လဲဆီယမားတို့စကတဲ့ဖြစ်ဖို့အခြေခံကြတဲ့နှမျိုးရှိဟုတ်တယ်နှမျိုးရှိတယ်တော့အဲ့နှမျိုးရှိတယ်ဆိုတော့ဒါတို့သမီးတို့ရဲ့နော်ဒီ slide ကလေးတွေယူပြီးဒါတို့သမီးတို့သင်ရတဲ့ကလေးတွေကိုပြန်ပြောရင်ပြောကြမယ်နော်ဒီချက်မျိုးကိုနေထပ်ထုတ်လို့ရတယ်ဆီယမားတို့တွေထပ်ထုတ်ပြီးတော့မှသူတို့ကိုအမေးဖြေပုံစံနေနဲ့ဆီယမားတို့သင်ကြမှာနော်ကဲဒီတန်ဟာဘာကြောင့်ပေါ်လွင်ထင်ရှားမှုအားနည်းလေဘာကြောင့်အားနည်းတာလဲဒီတန်ဟာဒီတန်ရဲ့အတန်ပေါ်ဆက်ခဲရနေထွက်လာဟုတ်ပြီဟုတ်ပြီပြောတယ်ဘယ်ဘီအင်္ဂလိပ်ကအစီးတွေခံရတဲ့အတွက်ကြောင့်ဒီတန်ဟာပေါ်လွင်ထင်ရှားမှုအားနည်းပါလေဟုတ်ပြီကဲနေရာအလိုက်မျိုးစားတွေကိုပေါ်ပြပြီးဂျီးတဲ့မျိုးရွတ်ဆိုပြမယ်ဆိုတဲ့ခါကြတော့အခုဒါတော့အခုသမီးတို့သားတို့ကိုဆီယမားချက်ချင်းတင်လိုက်တဲ့အတွက်ဟိုချက်ချင်းယူဖို့တော့ခတ်သွားတာပေါ့နော်သားတို့သမီးတို့ကတင်တဲ့အခါမှာတော့သူတို့ကိုယူပြလို့ရတယ်ဥပမာသားတို့သမီးတို့ကဥပမာပဆိုတဲ့ဒီကဘယ်နေရာကထွက်တာလဲနော်ဘယ်ထန်ကလေထန်ကိုသူတို့မသိရင်ဘယ်နေရာကထွက်တဲ့အတန်လဲပကဝါဆိုတဲ့တန်ကားကိုဘေးတန်ကားနေထွက်လဲသူ့ရဲ့ဒီမျိုးစားကိုပြောဆိုရင်သူကဒါနှကန်းပြီးလာဥမာကကဆိုရင်ဩတာအာကောင်ပြောပြီးပါလားအဲ့ဒီလိုမျိုးတွေပြောမယ်ပြီးရင်သုံးတန်တွဲတဲ့ဒီမှာပထမတန်နဲ့ဒုတိယတန်ဟာ
ဒေတံကိုပြောင်းသွားတယ်လေဆိုရင်ပထမကခါရူကဥမာကားကိုပြောင်းသွားမယ်တထကဓာတ်ကိုပြောင်းသွားမယ်အဲ့ဒီအတန်မျိုးလေးတွေကိုသူတို့ကိုရွတ်ဆိုခိုင်းမယ်ပြောင်းသွားတဲ့အတန်လေးတွေပြောမယ်ဒါကကိုကပထမပြီးနဲ့ဒုတိယပြီးကိုပြောတော့အဲ့ဒီလိုပဲတတိယပြီးကိုကပြီးတော့သူ့ရဲ့ပထမပြီးဒုတိယပြီးကဘာဖြစ်လဲဆိုတာကိုထပ်ပြီးတော့မေးလို့ရတယ်ဒါကသားတို့သမီးတို့ရဲ့စာသင်ခန်းပေါ်မှာကိုရဲ့ကျွမ်းကျင်ပိုင်နိုင်မှုပုံမူတည်ပြီးတော့တခါတလေကျရင်မိခွန်းနေကအဖြေလုံးရသလိုအဖြေဒီကလည်းမိခွန်းပြန်လုပ်လို့ရတာကိုဆရာမတို့တွေ့နိုင်တယ်ဥမာဒီတဲ့နဲ့တရတဲ့နှမျိုးနော်ဒီတဲ့နဲ့တရတဲ့ဆိုတဲ့အတန်ဒီဟာဘယ်အတန်ရဲ့အကြီးကအခြေခံတန်ဒီလဲဒီတဲ့နဲ့တရတဲ့ရှိရင်ဘာအတန်ဒီထပ်ပြီးတော့ဖြစ်လာနိုင်ရဲ့ဆိုပြီးတော့သားတို့သမီးတို့ရဲ့စာသင်ခန်းမှာမိခွန်းနေကနေအဖြေဒီကနေမိခွန်းပြောင်းပြီးတော့သားတို့သမီးတို့ရဲ့အကြောင်းသားတွေပုံမှာတို့တွေမေးလို့ရနော်အတန်ပေါ်ရင်တရားမှုအားနည်းနေတဲ့အတန်ကဘာအတန်မျိုးလဲ။နော်ဥပမာအဖြစ်ကဆိုတဲ့အတန်ဟာဘာတန်လဲလို့မေးရင်ကဆိုတဲ့အတန်ဘာတန်လဲ။နော်သူဟာအတန်ထွက်လို့ရလား။ဒါမျိုးတွေကိုဆရာမတို့သူတို့ကိုလေ့ကျင့်ခန်းနေပြီးလို့ရတယ်။ထပ်ပြီးတော့မေးလို့ရတယ်နော်။နောက်ပြီးအတန်ပြောင်းနိုင်တဲ့စကားလုံးကြီးအတန်ပြောင်းနိုင်တဲ့စကားလုံးကြီးရှိမှတို့တွေပြောထားပြီးသားအတန်ပြောင်းတဲ့စကားလုံးအုပ်စုကြီးရှိတယ်။ဒါဆိုရင်သူတို့ကိုခုဆရာမတို့တင်တဲ့အခါမှာ grade က11ဖြစ်သွားပြီ။great dane ကသူတို့ဟာအတန်ပြောင်းနိုင်တဲ့စကလုံးကြီးအကြောင်းဆွေးနွေးပြီးသားလေးဟုတ်တယ်မလားဆရာမတို့ရှိတော့အမှန်ဖတ်တော့အတန်တို့ဘာလို့စောင်းမားတွေမှာသူတင်လာခဲ့ပြီးသားပြီးရင်အဲ့ဒီမှာအတန်ပြောင်းနိုင်တဲ့စကလုံးကြီးအကြောင်းဆွေးနွေးမယ်တော့ပြောင်းသွားတဲ့အတန်ကိုဆွေးနွေးလို့ရလို့မပြောင်းသေးတဲ့သူ့ရဲ့မူလရင်းမြစ်အတန်ဟာဘာအတန်ဒီလဲဆိုတာကိုဆရာမတို့ပြောလို့ရတယ်ကိုယ့်ရဲ့စာသင်ခန်းပတ်ဝန်းကျင်မှာရှိနေတဲ့စကလုံးလေးတွေနဲ့ပဲသူတို့မှတကားလို့နော်စပွဲလို့ဒါမျိုးလေးတွေနဲ့ဒီအတန်တွေကိုပြောင်းသွားရပုံကိုဆွေးနွေးလို့ရပြန်ဒီမှာအခုသင်ခန်းဆောင်မှာပြီးထားတဲ့နော်ဒီကလုံးလေးတွေဖြစ်တဲ့ကစားပွဲတို့နှုတ်ကပွဲတို့စကားတို့ခြေပုံးတို့နှင်းစည်းတို့ဒီအတန်လေးတွေကိုအတန်သမမှန်ရုပ်ဖို့နော်ပြီးတဲ့အခါမှာဆရာမတို့သုံးတန်တွဲမှာတန်ညင်းကဘာလဲတန်တင်းကဘာလဲတန်ပြင်းကဘာလဲဆိုတာအမျိုးအစားတွေခွဲခြားပြဖို့အဲ့လိုမျိုးအစားခွဲခြားခိုင်းတယ်လို့ပဲနော်အမျိုးအစားတွေအတန်မျိုးအစားကိုခွဲထားတယ်လို့ပဲဒီအတန်မျိုးအစားတွေအဲမှာမှဘေးအတန်ဟာဘေးအတန်ကိုပြောင်းသွားတယ်တန်တင်းကတန်တီဒီတန်တင်းရဲ့တန်တင်းဆိုတဲ့စကလုံးလေးကိုပြပြီးဥမာခါကွေးကိုပြပြီးခါကွေးရဲ့တန်ရောရဲ့ခါကွေးရဲ့တန်ပြီးခါကွေးနဲ့တွဲတဲ့အတွဲသုံးတန်တွဲတွေကိုထပ်ပြီးရောမေးလို့ရသေးတယ်ဒါမေးခွန်းတွေကိုဟိုတားရသမီးတို့စာမေးပွဲဒီမှာမေးခွန်းတွေအဖြစ်တွားမယ်ဆိုရင်ကိုကဒီတန်ရောပြပြီးတန်ပြင်းမေးမလားတန်တင်းကိုပြပြီးတော့တန်ရောရဲ့တန်ပြင်းတွေကိုမေးမလားကိုမေးခွန်းပေါ်မှာကိုစိုက်ဘယ်လိုချေလဲလို့ရသေးတယ်ဒါမေးခွန်းပုံမူတည်ပြီးတော့ပေါ့နော်ကဲအဲ့ဒါဆိုရင်ဖြီးတန်နဲ့ပတ်သက်ပြီးတော့ဟိုမရှင်းတာရှိလားထပ်ပြီးမေးချင်တာရှိလားကလေးတို့မရှိတော့ရဲ့ဒီလိုဟုတ်ပြီအဲ့ဆိုဆရာမတရားတန်အောင်ဆက်ပါမယ်နော်ကဲတရားတန်ကတော့ဆရာမတို့တရားတန်ကိုသင်ကြားရရွေချက်ကလည်းရှိရလို့ပါပဲတရားဆိုတာဘာလဲဆိုတာသိဖို့တရားတန်ဒီထုတ်လုပ်တဲ့အခါမှာဘလူးတန်ဒီကိုထုတ်လုပ်ပြီးဘလူးပုံစံနဲ့ထုတ်လုပ်တယ်လေတရတန်ဒီဖြစ်ပေါ်လာတဲ့အခါမှာဘလူးတရတန်မျိုးတွေလေပြီးရင်ဆရာမတို့မှာတရအမည်နဲ့တရမျိုးအစားတွေတရရဲ့အမည်တွေကဘာတွေလဲဘလူးတရကိုဘာလို့ခေါ်တာလဲဒီတရကိုဘာကြောင့်ဒီလိုခေါ်လဲဒီတရကိုဘာလို့ကြောင့်ဒီလိုခေါ်လဲဆိုတော့ကိုတီဖို့အတွက်ရှိရပြီးတော့ဆရာမတို့တွေသင်ကြားမယ်အဲ့မှာလဲအရှိကလိုပဲနော်ဒါတို့သမီးတို့သင်တဲ့အခါမှာမေးကြမယ်အာတရဆိုတာဘာလဲဘယ်စကားလုံးကိုတရလို့ပြောမလဲဟိုတရရဲ့အဓိပ္ပာယ်တွေကိုတို့ပြန်ပြီးဖွင့်မယ်ဒီသူတို့ကိုအာတရရဲ့အတန်မှာအာဆိုတဲ့တရဘလူးအိုဆိုတဲ့တရဘလူးဆိုတာတွေပြောမယ်နော်အဲ့လိုပြောပြီးတော့မှဒီသင်ခန်းစာတွေကိုသင်မဲ့အခါမှာဒီတန်ဆိုတာဘာလဲတရတန်ဆိုတာဘာလဲဘာလို့လဲဆိုတော့ဆရာမရှိကဒီတန်ကိုသင်တော့တရတန်ရဲ့အဓိပ္ပာယ်ပုစုချက်ကိုထည့်ပြီးထားတယ်တရတန်ရဲ့အကြောင်းကိုပြောထားတဲ့အတွက်ကြောင့်တရတန်အကောင့်ကိုပြန်လာတဲ့အခါမှာတရတန်ကိုတို့ဒီပြင်ပေးလို့ရအတရဆိုတော့ဘလူးအတန်မျိုးလေဒီစကလုံးလေးတွေဟာတရတန်ဖြစ်မလဲဆိုတော့သူတို့ကိုဆရာမတို့နေပြီးတော့မှသင်လို့ရတယ်เนาะဒါသားတို့သမီးတို့သင်နေတယ်သားတို့သမီးတို့ရဲ့စာသင်ခန်းတွေမှာသူ့ကလေးကိုကူပြဲမိတဲ့အခါမှာဘလူးအတန်ကိုတရတန်လို့ခေါ်လဲဒါမှမဟုတ်ကိုကအတန်တွေထွက်ပြမယ်ဟောအားဆိုတဲ့အတန်ဟာဘာတန်လဲเนาะအားပြီးရင်အဲဆဆိုတာဘာတန်လဲအဲ့လိုအတန်လေးတွေထွက်ပြီးတော့မှတရဘေးတန်တရလေးဖေးတန်ကဖြစ်လေဆိုတော့ဆရာမတို့ပြောကြပါဘောเนาะအဲ့မှာမတရတန်ရဲ့အထိပ္ပယ်ကိုပြီးရင်တို့ပြန်ပြောကြတဲ့အခါမှာအစုံမတက်လာတဲ့လေဟာအတန်ကျူးနှစ်ချောင်းကိုဖြတ်တယ်။ green net ကိုရောက်တဲ့အခါမှာစကတန်းဖြစ်အင်္ဂါအစိတ်အပိုင်းဖြစ်တဲ့နှကန်းသွားရှာအာဟောင်းမှာအာဟောင်းပြုတ်တစ်ခုခုရဲ့ဖိတ်ဆို့ဒါစီခြင်းကိုသူကမခံရပဲ green ပေါက်နှာတွင်ပေါက်အခုတော့ပါဇက်ပေါက်ပေါ့နော်ပါဇက်ပေါက်နှကောင်းပေါက်ကနေတစ်ခုခုကနေအပြင်ကိုသူ့ရဲ့အကြီးကချက်ကဖြောင်းဖြောင်းဖြူးဖြူးထုတ်လိုက်တဲ့အတန်
နော်အားလုံးလိုက်တဲ့အတန်လေသူကဖြောင်းဖြောင်းဖြူဖြူထုတ်လိုက်တဲ့အတန်အဲ့တော့ဆီယမားတို့ရဲ့ဒီသနာတန်ရဲ့ထူးခြားချက်ကတော့ဘာလဲဖြောင်းဖြောင်းဖြူဖြူထုတ်လိုက်တဲ့အတန်ကိုဆီယမားတို့ဟာသနာတန်လို့ခေါ်မယ်နော်အဲ့တော့တရတန်ဆိုတာကဘယ်ကနေထွက်မလဲနော် green box နာ green box ကိုအဆုတ်ကတက်လာတဲ့လီဟာတရက်ဆက်နော်သူဘသူမှပိတ်ဆို့တာစီစဉ်ကိုမခံမင်းနဲ့ပြင်ကိုဖြောင်းပြူထွက်သွားတဲ့အတန်ကဲအဲ့တော့တရတန်ဖြစ်ပေါ်ဖို့ဆိုရင်ဘယ်ဘာသာစကားမှမဆိုဆရာမတို့ကဓိဋ္ဌာန်နဲ့တရတန်ရှိတယ်ဓိဋ္ဌာန်နဲ့တရတန်ပေါင်းဆက်ပြီးတော့မှသာတို့တွေဟာအတန်ထွက်လို့ရတာနော်အင်္ဂလိပ်မှာလည်းဓိဋ္ဌာန်ရှိတယ်မြန်မာမှာလည်းဓိဋ္ဌာန်ရှိတယ်ကျန်တဲ့ဘာသာစကားတွေတအားလို့သူတို့ဒီနေ့ခေတ်ဆိုရင်ဘာသာစကားအများစုသင်နေကြတာပဲအဲ့ဒီမှာဓိဋ္ဌာန်တွေတရတန်တွေရှိကြပဲဓိတစ်ခုကိုပင်လိုက်ထားပြီးတရတွေနဲ့ပေါင်းမယ်အတရတစ်ခုကိုပင်လိုက်ထားပြီးဓိတွေနဲ့ပေါင်းကြတယ်ဒီလိုပေါင်းပြီးတော့မှအတန်ဒီအဓိပ္ပာယ်တွေထွက်လာတဲ့စကလုံးမျိုးတွေအများကြီးရှိတာပဲเนาะအဲ့ကြောင့်ဘေးဘာသာစကားမှမဆိုစကတန်အမျိုးအစားနှစ်ရက်ရှိတယ်ဒါပါရီလည်းဓိဋ္ဌာန်နဲ့တရတန်ကဲတရတန်ရဲ့ထင်ရှားမှုကတော့သူဟာအတန်ဖြစ်ပေါ်မှုပေါ်ရင်ထင်ရှားတဲ့အတန်ခုမှရှိတယ်တော့ပြီးရင်သူဟာအားနေတဲ့ဓိဋ္ဌာန်ကိုပေါ်လေထရှားမှုအားနေတဲ့ဓိဋ္ဌာန်ကိုသူ့နဲ့တွဲဖက်ပြီးပြီးတော့မှအတန်ထွက်လို့ရတယ်။အဲဒီတော့သူဟာဓိဋ္ဌာန်အတန်ထွက်ဖို့အတွက်အကူအညီပေးနေတဲ့အတန်တန်ကြီးလေဆရာမတို့သတ်မှတ်လို့ရတယ်။ဒါကြောင့်ဓိဋ္ဌာန်ကိုတန်ထွက်ခြင်းနဲ့ဓိဋ္ဌာန်ထွက်တော့မယ်ဆိုသူ့နဲ့တွဲမှရတယ်။သူ့နဲ့တွဲမှရတယ်လေ။သူ့နဲ့မတွဲဘဲနဲ့ဓိဋ္ဌာန်အတန်ထွက်လာလို့မရဘူး။ဒါကြောင့်ဓိဋ္ဌာန်ကိုအတန်ထွက်ဖို့အတွက်အကူအညီပေးနေတဲ့အတန်လို့လေဆရာမတို့ယူဆလို့ရတယ်နော်။ဒါလို့လဲဆိုကောက်ကိုအားနဲ့ပေါင်းမှကာဖြစ်သွားမှလေ။ကောက်ကိုဦးနဲ့ပေါင်းမှခုဖြစ်သွားမှအဲ့ဒီလိုမျိုးမှဆီယမတို့ကအပြင်ကိုအတန်ထွက်လို့ရတာဦးနော်။နောက်အဆုံးမှကနေပြီးတော့လေယာလေချောင်းတွေးအတန်ကျူးကိုတုံ့ပြန်စေတယ်။ green နဲ့ကိုရောက်တဲ့အခါမှာအစီအကားမရှိလွတ်လပ်စွာထွက်သွားနိုင်တဲ့အတွက်ဖြီးတန် sorry တရတန်ဟာအတန်ပေါ်မှာထိရှားမှုရှိတယ်နော်။ဘာကြောင့်လဲဆိုတော့သူက green တစ်လျှောက်လေချောင်းကနေတော့အဆုံးကနေတောက်လျှောက်တက်လာတဲ့နေရာမှာဘယ်နေရာမှာမှသူကပိတ်ဆို့တာစီစဉ်မှုမခံရဘူး။အတားအဆီးမရှိဘဲလွတ်လွတ်လပ်လပ်ထွက်သွားနိုင်တယ်။အဲ့လိုလုံးလုံးလတ်လတ်ထွက်သွားနိုင်တဲ့အတန်မျိုးဆီယမားတို့ဟာသူ့ကိုပါတန်လို့ခေါ်တာလေတရတန်။တရတန်ဒီအကုန်လုံးဟာပိတ်ဆို့တာစီစဉ်မှုမခံရဘူးနော်။ဒီမှာဆီယမားတို့ရေဟိုအဲဟိုအတန်တွေထွက်တဲ့အခါမှာတော့အတန်တိုင်းအတန်တိုင်းမှာဟိုဖြီးတန်ဆိုရင်ပိတ်ဆို့တာစီရောမှထွက်ရတယ်။တရတန်ဘေးအတန်မဆိုပိတ်ဆို့တာစီစဉ်မှုမခံရဘူး။ဒါကြောင့်သူ့မှာဘာလို့ရှိလဲ။ဒီတရတန်ဟာလုံးလုံးလတ်လတ်ထွက်ရတဲ့အတန်အဖြစ်ပြနိုင်ရဲ့။ဒါကြောင့်သူကအတန်ပေါ်နေထင်ရှားမှုအားကောင်းတာကိုတွေ့ပြီးတွေ့ရတယ်။အဲ့တော့ဆီယမားရဲ့မြန်မာစကားမှာသရတန်ယူယူကိုသိလာရင်အတန်ခုနှစ်တန်ရှိတယ်သရတန်ယူယူဆိုဘာကြောင့်ပြောလဲဆိုရင်သူ့အတန်ကိုထွက်ဖို့ဆီယမားရဲ့နှာခေါင်းကထွက်တဲ့အတန် green box နှာရင်းပေါက်လို့ပြောတဲ့အခါမှာနှာရင်းပေါက်ကလုံးဝမထွက်ရဘူး green box ကပဲထွက်သွားမယ်ပစက်ပေါက်နော်ပစက်ပေါက်ကပဲထွက်သွားရမယ်အတန်မျိုးနော်အဲ့ဒီနှာခေါင်းတန်ပါဝင်ခြင်းလုံးဝမရှိဘူးဒီတို့အတန်ကိုထွက်တဲ့အခါမှာရှက်နာသွားတာဖြတ်သွားတဲ့အတန်ဖြတ်ထားတဲ့အတန်ရှက်သွားတဲ့အတန်ဘုံဝမရှိဘဲနဲ့ယူယူပဲပေါ်ထွက်လာတဲ့အတန်နော်ရှက်ချင်းဖြတ်ချင်းမရှိဘူးနှာခေါင်းတန်လေးပါဝင်ချင်းမရှိဘူးအဲ့လိုပါဝင်ချင်းမရှိဘဲနဲ့ထွက်ပေါ်လာတဲ့အတန်ကိုဆီယမားတို့ကသရအတန်ယူယူလို့ခေါ်တယ်ယူယူသရလို့လည်းခေါ်တယ်အဲ့ယူယူသရဟာဘာတွေလဲဆိုရင် E A A R O U ဆိုတဲ့အတန်ခုနှစ်တန်နော်ယူယူသရဟာဘယ်နှမျိုးရှိလဲဆိုရင်ခုနှစ်မျိုးရှိတယ်ပါတန်ဒီလေ E A A R O U ဆိုတဲ့အတန်ခုနှစ်တန်အဲ့ဒီခုနှစ်တန်ကနောက်မှဆက်မလို့တက်ကြတဲ့အကြောင်းပြောတဲ့အခါမှာဘလူးပြန်ပေါင်းသွားတယ်ဆိုတာကိုဆက်ပြောမယ်နော်ယူယူလောလောဆယ်တော့ယူယူသရဟာအတန်ခုနှစ်တန်မျိုးရှိတယ်အဲ့ဒီခုနှစ်တန်ရဲ့အဓိကကတော့ E A A R O U U ဆိုတဲ့အတန်ခုနှစ်တန်ပဲเนาะသူ့ကိုဘီးတွေနဲ့ပေါင်းလို့မနဲ့ပေါင်းရင်မီမေမမမမူမူเนาะတနဲ့ပေါင်းရင်တီတီတေတာတူတူတူဆိုပြီးဖြစ်လာမယ်เนาะအဲ့ဒီတော့သူဟာဘေးတရကိုဘေးဖြီးကိုမဆိုတော့ပေါင်းပြီးလို့ရတယ်အတန်ထွက်အောင်လုပ်ပြီးလို့ရတယ်ပြီးရင်အခြေခံအတန်ဖြစ်တယ်ဘာကြောင့်လဲဆိုရင်သူ့အတန်တွေကိုထွက်တဲ့အခါမှာဆီယမတို့နှာခေါင်းတန်မပါဘူးနောက်ဥမာနှာမွန်နေတဲ့လူတွေရဲ့ထွက်တဲ့အတန်မျိုးနဲ့မတူဘူးเนาะနှာခေါင်းတန်မပါဘူးနောက်ပြီးတော့သူ့ကိုထွက်တဲ့အခါမှာအတန်ဟာရှက်ထားခြင်းလည်းမရှိဘူးဖြတ်ထားခြင်းလည်းမရှိဘဲနဲ့ယူယူပေါ်ထွက်လာလို့တရာယူယူယူတရာတရာယူလို့ခေါ်ပါတယ်ကဲအဲ့ဒီမှာတော့ဆီယမတို့ကကြီးတရာယူကိုမှဒီသနာတွေကိုအရှိမတော်ကဆီယမားတို့ဖြီးတွေကိုအမျိုးစားခွဲတယ်လို့ပဲသနာတွေကိုလည်းသူအမျိုးစားထက်ခွဲလို့ရတယ်။ကြီးကိုတော့ငါတို့ဆီယမားတို့ကဗာနဲ့အတန်ကိုသနာခွဲလဲဟိုဟာအမျိုးစားနဲ့နာမည်ခွဲလဲဆိုတော့ပ
သူ့ရဲ့နော်ပိတ်ဆို့ဒါစီချင်းခံရတဲ့နေရာပေါ်မူတည်ပြီးဖြီးကိုဆီယမားတို့မျိုးစားခွဲခဲ့တယ်။သူတို့ကကြတော့အဲ့လိုမဟုတ်တော့ဘူးဆီယမားတို့ရှာရဲ့အနေထားကိုမူတည်ပြီးတော့မှရှာရှိသရနဲ့ရှာအနောက်သရဆိုပြီးဆီယမားတို့ခွဲခြားလိုက်တယ်။ရှာအရှိသရဆိုတဲ့အခါမှာအရှိသရဆိုဆီယမားတို့ရှာတစ်ချောင်းလုံးကိုကြည့်ရင်ရှာရဲ့သွားနဲ့နီးနေတဲ့အပိုင်းကိုရှာရဲ့ရှေ့ပိုင်းကိုခေါ်မယ်။ပြီးရင်ဆီယမားတို့ရှခေနဲ့နီးနေတဲ့အပိုင်းကိုရှာအနောက်ပိုင်းကိုခေါ်မယ်ဒီတိုင်းကြည့်မယ်ဆိုရင်ကိုယ့်ရဲ့မျက်နှာရဲ့အရှိဘက်မှာနဲ့နီးနေတာရှာရှိတော့ကိုယ့်ရဲ့ဒီဟိုနောက်ကျောနဲ့နီးနေတာကိုရှာနောက်လို့ဒါဟိုအကျဲမော်နော်ဟိုကလေးတွေကိုပြောမယ်ဆိုရင်အဲ့လိုခွဲခြားလိုက်လို့ရတယ်ဘာလို့လဲဆိုတော့ဒီခါလေးကျရင်ဆီယမားတို့ရဲ့ကလေးတွေကလေဒီလိုအရှိနောက်ခွဲပါမယ်ဆိုတော့မှဘလို့ထပ်ခွဲသေးမလဲရှာအလေတဲတဲ့ရခွဲခွဲတတ်ကြတာမို့လို့သူတို့ရဲ့မျက်လုံးထဲမှာအဲ့လိုမြင်တတ်တာမို့လို့ဆီယမားတို့ရဲ့ရှာကြီးတစ်ချောင်းလုံးကိုမယ်ကြည့်ရှာကြီးတစ်ချောင်းလုံးကိုရှာရဲ့အရှိပိုင်းမို့လို့သူ့ကိုရှာရှိလို့ခေါ်တယ်အနောက်ဘက်မှာရှိတဲ့အတွက်ကြောင့်သူ့ကိုရှာနောက်လို့ခေါ်တယ်။အဲဒီတော့ဆီယမားတို့ကအတန်ထွက်တဲ့အခါမှာရှာရှိပိုင်းကဘာတရားတွေထွက်လဲဆိုတော့တရားလေးလုံးထွက်တယ်အဲ့ဒါ EAAR ထွက်တဲ့အခါမှာဆီယမားတို့ရဲ့ရှာအရှိပိုင်းကနေပြီးတော့အာကောင်မှာကိုရှာကလေးကလှုပ်ရှားရတဲ့အတွက်အဲ့ဒီတရားတွေအကုန်လုံးကိုဆီယမားတို့ကရှာရှိတရားလို့ခေါ်တယ်။မ EAAR EAAR လောက်ရှာတဲ့အခါမှာရှာအရှိပိုင်းကိုပဲအာကောင်မှာရှာအရှိပိုင်းကအာကောင်မှာကိုဥတည်ပြီးလောက်ရှာလို့သူ့ကိုရှာရှိသလား။အိုအိုအိုဒေတာတန်ထွက်ခြင်းရင်သာရုသမီးတို့ရဲ့လဟောရှာအနောက်ပိုင်းဟာအာကောင်မျိုးကိုဥတည်လောက်ရှာတယ်။အဲ့အပယ်ထွက်တဲ့အခါမှာအာကောင်ပြော့ရဲ့အနောက်နော်အာကောင်ပြော့နာနော်ဆီယမားတို့လေချောင်းနဲ့အာကောင်ပြော့ရဲ့နေရာမှာအဲ့အပန်းဟာထွက်လာတယ်။ဒါကြောင့်မလို့သူ့ကိုရှာနောက်ပိုင်းတော့အာကောင်ပြောကိုလေရှာကဥတီလှုပ်ရှားနေရတဲ့အတွက်ကြောင့်မလို့အနောက်တရာလို့ဆိုခေါ်တာနော်။ရှာနောက်တရာပေါ့နော်ရှာရှိပိုင်းဆိုရင်ရှေ့တရာခေါ်မယ်။ရှာနောက်ပိုင်းဆိုရင်နောက်တရာလို့ခေါ်မယ်နော်။အဲ့တော့ EAAR ဒါရှာရှိပိုင်းအာကောင်မှာဥတီတယ်။ကဲ OOU ရှာနောက်ပိုင်းအာကောင်ပြောကိုဥတီတယ်။အဲ့အာကောင်ပြောအာကောင်မှာကိုခလေးအတွက်မခွဲခြားနိုင်ရင်ရှာလေးနဲ့သူ့ကိုသာထိုးခိုင်းကြည့်နော်။အဲရှာအရှိနဲ့တွေ့တဲ့ရှိနေတာကမမလေးမလို့ဆရာမတို့ကအကောင်မှာရှာအနောက်နဲ့ရှိနေတာကတော့ရှာနောက်ပိုင်းကြီးကတော့ဟိုလှုပ်ရှားလို့သိမရတဲ့အတွက်ရှာအရှိလေးနဲ့ပဲအနောက်ကိုထိုးကြည့်တဲ့အခါမှာအကောင်ကြီးကပြပြလေးဖြစ်နေတယ်အဲ့ဒါအဲ့နေရာကိုဆရာမတို့ကအကောင်ပြောလို့ခေါ်တယ်ဒါကြောင့်အကောင်ပြောနဲ့ရောရှာနောက်နဲ့လို့ဟာနေရာကနေထွက်လာတဲ့အတန်ကိုဆရာမတို့ကအော်အူးဦးဆိုတဲ့တရားတွေဖြစ်တယ်EAAR ကတော့ရှာရဲ့အရှိပိုင်းအာကောင်မှာဥတီထွက်လို့ EAAR ကရှာရှိရဲ့တရာ OOU ကရှာအနောက်ရဲ့တရာရှာနောက်ဆိုရင်သူကဗျာနဲ့ဥတီမလဲအာကောင်ပြောကိုဥတီမယ်ရှာရှိဆိုရင်အာကောင်မှာကိုဥတီမယ်ဒါကြောင့်မို့ဆီယမားတို့ကရှာနေထားပုံမူတည်ပြီးတော့တရာတွေကိုခွဲတဲ့အခါမှာရှာရှိတရာနဲ့ရှာနောက်တရာရဲ့လို့နှစ်ပိုင်းထပ်ပြီးတော့ခွဲခြားနိုင်ပါတယ်ရမလားကလေးတို့ရေဟုတ်ပါပြီဆရာ။ဟုတ်ပါပြီ။ဟုတ်ပါပြီ။အဲ့ဆိုရင်ခုနကရှာကိုခွဲလိုက်တာကိုသိပြီနော်။ရှာကိုခွဲလိုက်တာသိပြီးရင်ဆရာမတို့ကနောက်ပါသက်ပြောရပြီလို့ဆို။နှခမ်းရဲ့အနေထားပြောရပြီ။နှခမ်းရဲ့အနေထားဘာနဲ့တွန်းလဲ။ဆရာမတို့တွေခုနှခမ်းအနေထားနဲ့ရွတ်မယ်ဆိုရင်ဆရာမတို့နှခမ်းကိုဖြန့်ပြီးရွတ်တဲ့အခါမှာသူ့ကိုနှခမ်းပြင်တာလို့ခေါ်တယ်နော်။မှ EAAR EAAR ကိုရွတ်တဲ့အခါမှာဆီယမားတို့ရဲ့နှကန်းအတင်းလို့ဆွဲဖြစ်ရတာမဟုတ်ဘူးเนาะနှကန်းဟာအပြန်တိုင်းလေးရှိတယ် EAAR နှကန်းဟာအပြန်တိုင်းရှိနေပြီးတော့ OOU ကိုရွတ်တဲ့အခါမှာဆီယမားတို့နှကန်းလေးရဆွတ်ဆူအဝိုင်းလေးမဖြစ်သွားဘူးလားဟောတပီးတို့အခုစတဲ့နေရင်းနဲ့ပဲရွတ်ကြည့်ကြည့်เนาะအတန်ထွက်ပြီးရွတ်လေရတယ်ဟိုအဆင်ပြေလို့ရွတ်လို့ရတော့ OOU ကိုရွတ်တဲ့အခါမှာဆီယမားတို့နှကန်းလေးကဆွတ်ဆူချွတ်ချော်လေးနဲ့ဝိုင်းသွားကြတယ်အဲ့ဒီအတွက်ကြောင့်မို့သူ့ကိုနှကန်းဝိုင်းတရာလို့ခေါ်တယ်အော်အိုအိုပြောမယ်ဆိုရင်အနောက်ပိုင်းတရာတွေပေါ့နော်အနောက်ပိုင်းတရာတွေဖြစ်တဲ့ဟိုအနောက်ပိုင်းကနေပြီးတော့ရှာနောက်ပိုင်းကထွက်တဲ့တရာတွေအုံလုံးဖြစ်တဲ့အော်အိုအိုဟာနှခမ်းကိုဝိုင်းပြီးထွက်တယ်။ဒါကြောင့်သူ့ကိုဆီယမားတို့ကနှခမ်းဝိုင်းတရာလို့သတ်မှတ်ပါတယ်။ကဲအရှိကနေပြီးတော့ထွက်တဲ့နော် EAAR ကကြတော့နှခမ်းကိုဖြတ်ထားတယ်။ရှာအရှိကထွက်တဲ့နှခမ်းပြန်တရာအဲ့တော့တရားကိုသတ်မှတ်တဲ့အခါမှာဆီယမားတို့အရှိမာတို့ကဖြီးတွေကိုတော့နော်အာပေနေရာကဖြစ်လို့ဗာပြီးလို့ပြောတယ်ဒီမှာကျတော့သူကဘယ်လိုပုံစံနဲ့ထွက်ရလို့လဲနှကမ်းကိုပြန်ထွက်ရလို့နှကမ်းပြန်တရာနှကမ်းကိုဝိုင်းထွက်ရလို့နှကမ်းဝိုင်းတရာပြီးရင်သူတို့ရဲ့ရှာလေးတွေဥတည်နေတဲ့နေရာကအာကောင်မာကူလားအာကောင်ပြောကူလားရှာအရှိကူလားရှာနောက်ကူလားအဲ့ဒီပုံမူတည်ပြီးတော့ရှာရှိ EAAR ဆိုရင်ရှာရှိနှကမ်းပြန်တရာ OU ဆိုရင်ရှာနောက်နှကမ်းဝိုင်းတရာရေလို့ဆီယမားတို့ခွဲခြားပြီးတော့သတ်မှတ်ကြပါတယ်
ကဲဒီမှာကြည့်တော့ဒီမှာပုံစံလေးတွေကိုကြည့်မယ်ဆိုရင်ဆရာမတို့မှာ e နှခမ်းလေးပြင်းပြန်လေး a နှခမ်းပြင်းပြန်လေး a a နှခမ်းပြင်းပြန်လေးနဲ့အတန်းထွက်တယ် o o o နှခမ်းလေးဆူဆူဝိုင်းဝိုင်းလေးနဲ့အတန်းထွက်ရတာကိုတွေ့နိုင်တယ်ဒါကြောင့် e a a ကိုရွတ်တဲ့အခါမှာနှခမ်းလေးတွေကပြန်နေမယ် o o o ကိုရွတ်တဲ့အခါမှာနှခမ်းလေးတွေကဝိုင်းနေတယ်အဲ့ဒီအတွက်ကြောင့်ဒါကိုနှခမ်းဝိုင်းတရားလို့ခေါ်တယ်နော်အဲ့တော့စကားပြောတဲ့အခါမှာစကားသက်ဟာဘေးဘာသာစကားမှမဆိုပြီးတဲ့နဲ့တရားသက်ရှိတယ်အဲ့ဒီမှာမှဒီဟာကြီးကတော့ဘာလို့အခုဆရာမကဟိုမြားလေးထောက်ပြီးထားတယ်အဲရိုလေးထောက်ပြနေတဲ့နေရာကတော့ဒါရှာကိုပြောချင်တာဒီအရှိမသာရှာရဲ့အရှိချက်ဒါဟာရှာရဲ့အနောက်ချက်အဲ့တော့ e a a r ကိုထွက်ရင်ဆရာမတို့ဟာရှာရဲ့အရှိချက်ကထွက်မယ်နော်ရှာရဲ့အရှိချက်ကထွက်မယ်အာကောင်မာကိုဥတီမယ်နှခမ်းကမလုပ်ထားမလဲပြန်ထားမယ် o o u ကိုထွက်တဲ့အခါမှာရှာရဲ့အနောက်ချက်ကထွက်မယ်နှခမ်းလေးကဝိုင်းနေရမယ်အာကောင်ပြုတ်ကိုဥတီပြီးတော့ထွက်မယ်ဒါကြောင့်မို့သူ့ကိုနှခမ်းဝိုင်းတရာလို့ခေါ်နော်အဲ့တော့နှခမ်းပြန်တရာရေနှခမ်းဝိုင်းတရာရေဆိုပြီးတော့ဆီယမရူရေနှခမ်းကိုဟိုတရာတွေကိုထွက်တဲ့အခါမှာနှခမ်းပြန်နှခမ်းဝိုင်းနဲ့ပြောရင်ရှာရှိရှာနှောင်းနဲ့သတ်မှတ်ပြီးတော့ပြောပါလေ။ကဲအဲ့တော့အခြေခံတရာတွေကိုဆီယမရူခမဲ e a a r o o u ဒါရှာနေထိုင်ရခွေရင်ရှာရှိနဲ့ရှာနှောင်းနော်နှခမ်းနေထိုင်ရထက်ခွေရင်နှခမ်းပြန်နဲ့နှခမ်းဝိုင်းအဲ့တော့သူတို့နှစ်ခုကိုဆီယမရူတကယ်တမ်းဆိုထပ်ပေါင်းလို့ရတယ်နော်နှခမ်းပြန်တဲ့အတရာတွေအကုန်လုံးဟာရှာရှိတရာဖြစ်တယ်နှခမ်းဝိုင်းတရာတွေအကုန်လုံးကနောက်တရာဖြစ်တယ်ဆိုပြီးတော့ဆီယမရူတွေထပ်ပြီးတော့ဒီမှာခွဲခြားကြည့်လို့ရပါသေးတယ်ပေါင်းဆက်ပြီးပြောလို့ရသေးတယ်နော် e ဆိုရင်နှခမ်းပြန်ရှာရှိတရာ o ဆိုရင်နှခမ်းဝိုင်းရှာနောက်တရာဆိုပြီးတော့ဆီယမရူဒီမှာထပ်ပြီးတော့ခွဲလို့ရတယ်နှခမ်းအနေထားရကိုရှာအနေထားရကိုအရှိတရာတွေအကုန်လုံးနှခမ်းပြဲမယ်အနောက်တရာတွေအကုန်လုံးနှခမ်းဝိုင်းမယ်အဲ့ဒီနှစ်ခုလုံးကိုတွဲပြီးတော့သူတို့ကိုအမီပေးလို့ရသေးတယ် e ဆိုရင်အရှိနော်ရှာရှိနှခမ်းဝိုင်းတရာ o ဆိုရင်ရှာနောက်အဲ e ဆိုရင်ရှာရှိနှခမ်းပြဲတရာ o ဆိုရင်နော်ရှာနောက်နှခမ်းဝိုင်းတရာဆိုပြီးတော့ဆီယမတို့ဒီတရာတွေကိုအမီပေးလို့ရသေးတယ်အရှိကဆီယမတို့ကခခရူရုံးကနော်အာကောင်ပြို့လို့နော်ပါပါပါရုံးကနှခမ်းထံလို့ပြောသလိုပဲဒီမှာလေအခြေခံတရားကိုသူ့နာမည်တွေထွက်ခွဲလို့ရတယ်။ရှာရဲ့အနေထားရလည်းခွဲလို့ရတယ်။နှခမ်းရဲ့အနေထားရလည်းဆီယမရူခွဲလို့ရပါတယ်။ကဲဒါကခုနကပြောခဲ့တာကတော့ဒီအရှိမပြောခဲ့တာကတရားရူရူအခြေခံတရားခုနှစ်လုံးဖြစ်တဲ့ e a a r o o u ကိုရှာနေတာနှခမ်းနေထားရဆီယမရူတွေတရားမျိုးစားခွဲတယ်။အဲ့လိုခွဲပြီးတဲ့အခါမှာဆီယမရူတရားတွေမှာထပ်ပြီးရှိသေးတယ်။အဲ့ဘာလဲဆိုတော့ကလေးရနှကောင်းကလည်းထွက်ပြီးတော့နှကောင်းတံပါသွားတဲ့တရာကြီးရှိသေးတယ်။အဲ့တရာကလည်းကြည့်မယ်ဆိုပဋ္ဌာန်လေးဆိုခုနှစ်တံထပ်တူတယ်။အဲ့ဒါကတော့ဆီယမတို့ပြောရမယ်ဆိုရင်ငါတက်ညတက်နတ်တမတ်တနဲ့တက်တဲ့အတန်းနော် a a o a o i o in ဆိုရတဲ့နော် in ကိုထွက်ရင်ဆီယမတို့နှကောင်းကလည်းအတန်းထွက်သွားတယ်။သားရုပ်သမီးကိုကိုယ်တိုင်ထွက်ကြည့်ကြည့်ပါ in in a o a o i o အဲ့ဒီအတန်းတွေထွက်တဲ့အခါမှာနှကောင်းကနေအတန်းထွက်သွားရတယ်။အဲ့ဒီနေရာမှာဗာနဲ့ဆီယမတို့ထပ်ပြီးတော့မှတ်လို့ရလဲဆိုငါတညာတနာတမတ်တဆိုတဲ့အတန်းကြီးအသက်တန်ကြီးပါလာတဲ့အခါမှာနှာတန်မှာတရနဲ့ဆီယမတို့ဒီအတန်းထွက်တယ်ဆိုတော့သာရုသမီးတို့ဒီနေရာမှာထပ်မှတ်လို့ရဒီမှာတော့ in the in ဆိုတော့ငါတအန်ဆိုတော့နာတနော်ဒီတော့ငါတက်နဲ့နာတက်ကိုပြောထားတယ်တကယ်တမ်းတော့အာယီမတ်တအန်လေဒီအတမ်းပဲဟုတ်တယ်မလားအဲ့တော့ငါတက်တန်နဲ့ညတက်တန်နီးစက်တယ်နာတက်တန်နဲ့မတ်တက်ဟာလေမကူတိတ်ပြီးတော့မကွာချဘူးအဲ့ဒီအတွက်ကြောင့်မလို့ငါတက်ညတက်နာတက်မတ်တဆိုတဲ့အတန်ဒီကိုထွက်တဲ့အခါမှာနှာတန်ပါတဲ့အတွက်အဲ့ဒီတရာကိုဆီယမရူကနှာတန်ပါတရာလို့သတ်မှတ်တယ်နော်အဲရှင်းမတရားတွေကနှာတယ်လည်းမပေါ့အတန်ပြက်တာလည်းမရှိဘူးရှက်တာလည်းမရှိဘူးဒီမှာကျတော့သူကဘာဖြစ်သွားပြီလဲသူ့အတန်ကိုထပ်ကိုနှကောင်းကနေအတန်ထွက်ရတယ်နှကောင်းကနေလေထွက်သွားရတယ်နှကောင်းတံပါသွားတဲ့အတွက်သူ့ကိုနှာတယ်မတရားလို့ခေါ်တယ်နှာတယ်မတရားတွေကဘာနဲ့ဆုံးလဲလို့ပြောရင်နှာတယ်ညာတယ်နှာတယ်မတယ်နဲ့ဆုံးမဲ့အတန်မျိုးတွေဖြစ်ပါတယ်အဲအဲ့ဒီမှာခဏလေးဆီယမကဒီနေရာမှာသာရုသမီးကိုထပ်ပြီးတော့ဟိုကနည်းနည်းထိုက်ရှည်ပြီးလိုက်မယ်နော်ငါသက်တန်းနော်ပြီးတဲ့အခါမှာညသက်ညသက်ဆိုတဲ့နေရာမှာညကလေးသက်လည်းပါတယ်နော်ငါသက်ပ
ီးရင်ဆရာမတို့နားငယ်သက်နားငယ်သက်ပြီးရင်ပါတတ်လာမယ်မတ်သက်အဲ့ဒီအတန်ကြီးရှိနေတဲ့ဒီအတန်ကြီးပါနေတဲ့အတန်မျိုးအဲ့ဒီအတန်မျိုးကိုဆရာမတို့ကဘာတန်လို့ခေါ်လဲဆိုရင်နာတန်ပါတရာလို့ခေါ်ရင်အဲ့တော့ငါညာနာမဆိုတဲ့အသက်တည်ဆုံးနေရင်အဲ့အသက်တန်ကြီးပါနေရင်ဆရာမတို့ကအဲ့တန်ကိုနာတန်ပါတရားတွေကိုတမန်တိနေရပါဘူးဒီပိုင်းကပေါ့လေဒီတဲ့ကင်းကြီးတို့ပါနေတာ။အဲ့ဘောင်ကနေမမုံမိမုံမိုင်းမောင်းနော်။အဲ့ဘောင်ကပြီးနေပေါ့လား။ဟယ်လိုကျမတို့တိုက်တဲ့အတန်ဒီနဲ့ပေါင်းလို့ရတယ်တိုက်တဲ့အတန်ဒီဆိုတော့ပေါင်းလို့ရတဲ့အတန်ဒီနဲ့ပေါင်းပြီးတော့မှနှာတန်ထွက်ပေါ်လာစီတဲ့အတန်မျိုးအဲဒါကြောင့်မို့နှာတန်မှာတရကလည်းရှိကရှူရှူတရတရယူလို့ပဲခုနှစ်တန်ရှိကြအောင်လို့တွေးနိုင်တယ်အဲ့ဒီခုနှစ်တန်ကလည်းဆရာမတို့တက်ကြတန်ပါလာရင်တက်ကြတန်နဲ့ပေါင်းရင်ခုနှစ်ကိုသုံးနဲ့မြောင်ရင်20တန်ရှိတယ်လို့ပြောလို့ရတယ်ရှိကတရယူတော့ကလည်းတရမှာတက်ကြတန်ဒီနဲ့ပေါင်းရင်ခုနှစ်တန်ရှိတဲ့အတွက်27 ဘန်လို့ဒီဟာတွေကိုသတ်မှတ်လို့ရတယ်နောက်ပိုင်းတကြတန်ကိုပါတဲ့အခါပြောတဲ့အခါမှာချက်ပြီးပြောပါမယ်နော်ကဲအဲ့ဒါကနာတန်ပါတရနာတန်ပါတရရှိတယ်လို့ဆရာမတို့မှာဘာတရရှိသေးလဲဆိုရှစ်တန်တရလည်းရှိသေးတယ်နော်ရှစ်တန်တရအဲ့တရဟာသူ့ကိုရှုတဲ့အခါမှာလေဟာနော်အဆုတ်ကတက်ပါတယ်လေဟာလေချောင်းအပြင်မှာရှိတယ်အတန်ကျိုးနှစ်ချောင်းဆရာမတို့အရှိတင်းလာနေကတင်းတော့ပြောထားတဲ့အတန်ကျိုးနှစ်ချောင်းအနောက်မှာပူပြီးနောက်မှာပူကပ်ပြီးအရှိမှာပွင့်ထားတဲ့အတန်ကျိုးနှစ်ချောင်းအဲ့ဒီအတန်ကျိုးနှစ်ချောင်းကဒီအတန်တွေထွက်မယ်ဆိုရင်တင်းတင်းကျပ်ကျပ်စစ်ကပ်ထားပြီးတော့မှအတန်ကိုရှက်သွားတယ်ရှက်ပြီးတော့မှနောက်တစ်ပန်ထပ်ပြီးထွက်လို့ရတဲ့အတွက်သူ့ကိုရှက်တန်တရာလို့ခေါ်တယ်နော်ရှက်တန်ပါရတရာရှက်တန်ပရာလို့ခေါ်တယ်အဲ့ဒီအတန်ကတော့ရှက်တန်ရှိတယ်ရှက်တန်ရှိတဲ့နေရာမှာသူတို့ကဘာတက်တည်နေဆုံးလဲကပ်ပစတ်တတ်တတ်ပတ်တက်တည်နေဆုံးတာကိုတွေ့နိုင်တယ်ဆရာမတို့အရှိမှာတော့ကလေအာဒသမရန်ကိုတင်တော့ကဆီယမားကဘာပြောဘူးလဲဆိုတော့အတန်ကြောင်းလဲရှိတာကိုရှေ့က slide 4ဟုတ်ပြီဒီ slide လေးကလေးဒီ slide လာဟုတ်ရပါပြီရှင် okay နော်အဲ့ဒီမှာဆီယမားကအရှိမလေးတာရုသမီးတို့ကိုတင်တော့ပြောဘူးရေနော်အဲဆီယမားတို့မှာအတမပြောင်းမှုဘာဒီလဲဆိုကတ္တဆတ္တတပတ်တရဲ့နောက်ကကြတော့အတမပြောင်းမှုဆိုပြီးတော့လေရှည်တော့အမှန်ဖတ်တော့အတန်ကိုတင်တော့ဆီယမားပြောခဲ့ပြီလေအဲ့ဟာတွေကဒီမှာပြန်ပါလာတာပဲတွေ့တယ်မလားဘာကြောင့်လဲဆိုရင်အတန်ကျိုးနှစ်ချောင်းကိုတင်းတင်းစိတ်ကလိုက်တဲ့အခါမှာအတန်ကျိုးနှစ်ချောင်းကပိတ်သွားပြီကိုတင်းတင်းကြီးပိတ်သွားပြီဆိုတဲ့အတွက်နောက်တစ်ပန်ထွက်ဖို့မလွယ်တော့ဘူးမလွယ်တော့တဲ့အတွက်အဲ့ဒီအတန်ဖြစ်ပေါ်လာတဲ့တရကိုဆီယမားတို့ကဘာတရလို့ခေါ်လဲဆိုရင်ရှက်တန်တရလို့ခေါ်တယ်နော်ရှက်တန်တရလို့ခေါ်ရဲသူ့ကိုတန်ရတရလို့ခေါ်ရဲရက်တန်တရလို့ခေါ်ရဲအဲ့ဒီတန်ရတရရက်တန်တရဟာဘာနဲ့ဆုံးလဲဆိုရင်တတ်တဆတ်တတ်တပတ်တိနဲ့အဆုံးသက်တဲ့တတ်တဆတ်တတ်တပတ်တိနဲ့အဆုံးသက်တဲ့တရဒီသူ့ကိုရှက်တန်တရလို့ခေါ်ရဲအဲ့ဒါကိုအနဲ့တရဖြစ်တဲ့အနဲ့ဆီယမားတို့ပြင်မယ်ဆိုရင် a ဒီမှာတော့ဆီယမားတို့ကတတ်တိနဲ့ကတတ်တနဲ့ကတ်တပဲထည့်ထားတယ်တွေ့လားပတ်တက်ကလည်းအဲ့ဒီအတန်ကြီးပဲထွက်တာပဲအကတ်တက်လေအပ်အပတ်တက်တော့အပ်နော်အတန်ကလေးတောင်နည်းနည်းပါလို့ကွာသွားလေအပ်ဆိုတဲ့အတန်နဲ့အပ်ဆိုတဲ့အတန်လေးအတန်တော့ကွာသွားသေးတယ်ဒါပေမဲ့အပ်ဆိုတဲ့အတန်ထွက်တယ်တတ်တက်မှလည်းဒီလိုပဲနော်အဲပြီးရင်ဟိုအိတ်တတ်တက်အိတ်ပတ်တက်အိတ်ဒီအတန်ကြီးပဲထွက်ကြတာပဲနော်အဲ့တော့အအအဟိုအိတ်ဟိုအိုက်အအဲ့ဒီလိုအတန်ကြီးကတ္တဆတ္တတတပတ်ပါရဲအတန်ကြီးအဲ့အတန်ကြီးဟာထွက်ပြီးရင်အတန်ဟာရက်သွားရတဲ့အတွက်အဲ့ပရမျိုးကိုဆီယမားတို့ကတန်ရတရလို့ခေါ်ပါရဲတန်ရတရမှာတော့တခုထူးခြားတာသူကအတန်သုံးတန်လို့ခေါ်ရဲတက်ကြတယ်မပါပါဘူးဘာလို့လဲဆိုတော့အဆတ်တဲ့အိတ်ကို52လုံးပေါက်ကိုလည်းတို့မြင်မှုလားမမြင်ဘူးလေဟုတ်တယ်မလားနော်ဒါကြောင့်မလို့ဆီယမားတို့ကဒီအတန်ကတော့ရှစ်တန်ပဲရှိပါတယ်တခါလေကြာရင်ဆီယမားတို့ကိုဘာဖြစ်တယ်လဲဆိုတော့တချို့ကလေအခြေခံတရမှာဥမာအဖြစ်အာတရတွေဟိုဝါးကြီးကြည့်မယ်ဆိုရင်တရတွေဟာဘယ်နှလုံးရှိတယ်နော်ဥမာဒီမှာ9တန်9တန်နဲ့တန်9တန်9တန်ရှစ်တန်နဲ့ဒီမှာအဟိုဝါးကိုကြည့်တဲ့အခါကျတော့တရတွေရဲ့ဇယားကိုကြည့်တဲ့အခါတော့အတန်50တရတန်54တန်ရှိတယ်လို့ဘာလို့
ီပြောကြပြောကြတယ်ဆိုဒီအတန်ဒီကိုဆင်မာရုတက်ကြတန်နေနဲ့ပွားသွားကြမှာနော်ဒီတရတန်ဒီကိုတက်ကြတန်နဲ့ပွားပြီးတော့မှဆင်မာရုတွေတုံးကြရမှာဖြစ်တယ်။ဒါကြောင့်ဒီမှာကတော့ရက်တမာရုတက်ကြတန်ပြတင်ဂီတာတွေမပါပါဘူး။အရှိကအယူယူတရရဲ့မာတပါတရရဲ့မာရုဆင်မာရုတက်ကြတန်နေနဲ့ပေါင်းကြမှာဖြစ်တယ်။ကဲအခုတရမှာဆင်မာကနာတမတရာပြောပြီးပြီယူယူတရာပြောပြီးပြီရက်တန်တရာပြောပြီးပြီနောက်ထူးထူးခြားခြားတရာတစ်ခုရှိသေးတယ်ဆီယမရုမှာပါတရာလေဆိုမက်တရာဝတရာဂျီတန်လိုမျိုးမက်တရာဝတရာရှိတယ်ဂျီတန်ကမက်တရာဝတ်ပဲရှိတယ်လို့ပဲဒီတရာတန်မှာလည်းအတန်မပြည့်တဲ့တရာရှိတယ်သူကတော့ဂျန်တဲ့တရာတွေမဟုတ်ဘူးအဆိုတဲ့တရာတစ်လုံးနဲ့ဆီယမရုဥမာအဆိုတာကိုအပြည့်ထွက်ရင်အရှိချာအောက်ကမြင်အဆိုတဲ့တအတန်ကိုတူတူအတန်အတူဆုံးအတန်တည်သွားတယ်အဆိုတဲ့အတန်ကိုသွားတယ်သူကတော့အဲ့လိုအာထိကိုအတက်သွားပဲနဲ့ဥပမာဆီယမရုအဖေအမေမှာပါတဲ့အနော်ဥပမာဆီယမရုအတုတ်စားမင်းအဲ့မှာပါတဲ့အနော်အဖေအမေအတုတ်နော်ပြီးရင်ဥပမာဆရာနော်ဆရာအမှာပါတဲ့ဆောက်တွဲထားတဲ့အမျိုးအဲ့ဒီမှာအရဲ့အပြည့်ကဆရာလို့ဖြစ်ရမယ်ဆရာမကိုခေါ်ရင်ဆရာမဖြစ်ရမှာပေါ့ဒါပေမဲ့သူကအတန်ဟာမက်ထရာဝတ်ပဲရှိတဲ့အတွက်ဆရာမဆိုတဲ့အမက်ထရာဝတ်အနဲ့တွဲထားတာအဲ့လိုအတန်မျိုးကိုဆရာမလို့စကားပြောတဲ့နေရာမှာအများကြီးရှိပါတယ်ဥပမာအဖေအမေဆရာမပြီးရင်မရှိအောင်လဲဆိုရင်မှတည်င်းစာတာတင်းစာလို့ကြီးမရှိဘူးကြီးတော့တာတင်းစာအတန်ထွက်တော့တည်င်းစာဆိုပြီးတော့တာဟိုအတန်ပြင်းသုံးတာတော့မက်ထရာဝတ်တရနဲ့ပဲသုံးသွားတယ်ပြီးတော့တာကိုဟာထူးပါတဲ့တာတန်ဒါဆိုရဲအတန်သုံးတာတော့တည်င်းစာဆိုပြီးသုံးတဲ့ကမှာတာတင်းစာလို့ပြောသွားဘူးเนาะဥမာတခုတဖယ်တူခိုးပြရမှာဒါပေမဲ့ဆရာမရောမက်ထရာဝတ်တန်နဲ့တခုတာခွားဒီလို့မထုတ်ဘူးပါခွာဒီလုံးပြန်တဲ့ခွာဒီအဲ့လိုထွက်သွားတဲ့အတန်မျိုးပေါ့နော်။သူကတရတမှာပေါ်နေထေရှားမှုရှိတဲ့အတွက်ဒီ sorry ဒီမှာဆိုရင်မက်ထရာဝတရပဲရှိတဲ့အဟဆီယမရူရဲ့တရမှာထူးထူးခြားခြားရှိတဲ့တရလို့ပြောလို့ရတယ်နော်။တရမှာယူယူတရခုနှစ်မျိုးရှိမယ်။မာတမှာတရခုနှစ်မျိုးရှိမယ်။ပြီးရင်ဆီယမရူမှာတန်ရဲ့တရရှစ်လုံးရှိမယ်။အဲ့ဒီပြင်သူ့မှာအတန်မပြည့်တဲ့တရတန်ဆိုရင်မက်ထရာဝတရအကူလေဆီယမရူတွေ့နိုင်ပါသေးတယ်။ကဲအဲ့တော့တရာဒီဥတို့ကြီးပြန်ကြည့်မယ်ဆိုရင်တရာဟာအတန်ပေါ်လွင်ထင်ရှားမှုရှိတယ်သူ့ကြီးပဲရှုရင်ရှုလို့ရတယ်ဘာလို့ရှုလို့မရမှာလဲ EARO ရှုလို့ရတယ် ANO AOIO အကုန်တန်ထွက်လို့ရတယ်ကြီးကကျတော့အဲ့လိုမဟုတ်ဘူးသူ့ရဲ့အတန်ထွက်ဖို့အတွက်အနည်းဆုံးအဆိုရဲတရာနော်မက်ထရာဝတရာနဲ့ပေါင်းပေါင်းရှုရတရာနဲ့ပေါင်းပေါင်းဘယ်တရာနဲ့ပေါင်းပေါင်းတရာနဲ့တွဲပြီးတော့မှသူ့ကိုသူ့ဟာအတန်ထွက်လို့ရတယ်ဒါကြောင့်မလို့တို့ပြီးတဲ့ဒီတရတန်ဒီကိုတော့ပြီးတယ်ပါခြင်းဆီယမရူပြီးရင်လည်းတွဲရကြမှာမှာ ANO AOIO ဆိုတဲ့အတန်ကိုဆီယမရူကနားနဲ့တွဲနေလန်နုံနေနုံနိုင်အောင်ဒါကြီးတွက်လာမယ်နော်ပြီးရင်ဘာလေးနဲ့တွဲမယ်အဲ့ဒီစကလုံးတိုင်းမှာတော့အတိပ္ပယ်မရှိဘူးလားစကလုံးအများစုမှာအတိပ္ပယ်ရှိတာပဲအင်းဆိုတဲ့အတန်နဲ့တွဲအင်းအင်းအင်းနင်းဆိုတဲ့အတန်နဲ့တွဲနင်းနင်းနင်းမင်းဆိုတဲ့အတန်နဲ့မနဲ့တွဲမင်းမင်းမင်းဆိုတဲ့အတန်နဲ့အဲ့ဒါကိုပဲခုနကတရယူယူနဲ့ထွက်လိုက်မင်းမင်းမမမမမမင်းမမို့မိမုံမိုင်းမောင်းမင်းမမမို့မိမုံမိုင်းမောင်းနော်အဲ့ဒီမှာမင်းမမမို့မိမုံမိုင်းမောင်းမှာတော့တချို့စကလုံးကအတိပဲမရှိရဲကျန်တဲ့မမိတ်တို့မိုက်တို့မောင်းတို့ဒီစကလုံးလေးဆိုအတန်နေဆဲမတို့မှာအတန်ရဲ့အတိပဲတွေရှိကြပါရဲ့နော်ဒါကြောင့်မလို့တရဟာသူ့ကသူ့အတန်ထွက်လို့ရတယ်အဲ့ဒီပြင်ကြီးတွေနဲ့တွဲပြီးတော့လေကြီးတန်ထွက်လို့ရတယ်ဒါကြောင့်တရတန်စကတန်ထုတ်တဲ့အခါမှာမပါမဖြစ်အရေးပါတဲ့အတန်ဟာတရတန်ဖြစ်ဆီယမရူတွေတွေ့နိုင်တယ်တရတန်ရှိမှပြီးတီဟာလေအတန်ထွက်လို့ရတဲ့အတွက်ဆီယမရူရဲ့စကတန်ထုတ်လို့မှုမှမဖြစ်ဘူးမရှိမဖြစ်အရေးပါတဲ့အတန်ကတော့တရတန်ပဲဖြစ်တယ်ဒါကြောင့်တရဒီကိုဆီယမရူအရေးအတွက်နဲ့သူ့ရဲ့တရအမိဦးစားတွေကိုတွဲကြည့်ရင်တရရိုးရိုးခုနှလုံးရှိတယ်အဲ့ဒါက EAAROOOနောက်တစ်ပါးတရခုနှလုံးရှိရဲ AOAOIR ရှစ်တန်တရရှိလုံးရှိရဲ AOAOIR မက်ထရာဝတရဟာလုံးနဲ့ရှိရပါလားအဆိုရတရအမီအဖေနော်ဒီကြီးနော်အဲ့လိုမှပါတဲ့အဆိုရတရလေးတလုံးနဲ့ရှိပါတယ်အဲ့လိုဒီမှာကြည့်ရင်ဆီယမရုမှာခုနှလုံးခုနှလုံးဆိုတော့ခုနှလုံးလဲသလေးလုံးမဆူ22လုံး22လုံး23လုံးကိုပြောလို့ရတယ်။အဲ23လုံးကိုမဆီအမရိုရီဒီတရာယူယူရဲ့နှာတမှာတရာရဲ့ဥတ္တကြတဲ့အထက်တွဲလို့ရပါပြီကြနော်။
အဲ့ဒီမှာတရမာရောဆီယမရောဒီထက်ဆိုင်သူ့ကိုတရအမျိုးသားတွေရေးထွက်တဲ့အခါမှာရေးထွက်ကိုအမျိုးမျိုးရှိတယ်ဒါကတော့ဟိုရှေ့ကဆရာကြီးတွေရေးထွက်ခဲ့တဲ့ရေးထွက်ပုံမျိုးကြည့်မယ်ဆိုရင်မြန်မာဘာသာမှာတရအခေယကိုရေးထွက်တဲ့အခါမှာအခြေခံတရဆိုပြီးတော့အခြေခံဖြစ်ထားပြီးတော့ဘာသာစကားလေးလာတဲ့အခါမှာဘာသာစကားတွေသင်ကြားတဲ့အခါမှာဆီယမရောပြောမယ်ဆိုသူငယ်တန်းကနေတက်တော့အခြေခံတရဆိုပြီးတော့သင်တဲ့အခါမှာအာအာအီအီဥဥအေအောအောအန်အိုနော်တချို့ကအန်အားလို့တင်တယ်တချို့ကအန်အိုလို့တင်တယ်အဲ့ဒါကတော့ဟိုအခြေခံသရဆက်နှလုံးအနဲ့အာအီနဲ့အီဥနဲ့ဥအေပီအေးနဲ့အေပီအောနဲ့အူအောနဲ့အောပီအန်နဲ့အူဆိုတဲ့သရဆက်နှလုံးဒါအခြေခံဖြစ်သတ်မှတ်ထားတဲ့သရနောက်တေယုသရဆိုတော့ကတော့ဆီယမရုငငယ်ကတင်မုန်းကြီးကိုတင်တဲ့အခါမှာမိုနေစီကနေယူထားရတဲ့သရမွန်နေရဲ့တရပုံစံမျိုးနဲ့ယူတယ်ဒါပေမဲ့အတန်ထွက်တည်တော့မတူဘူးနော်မွန်တန်နဲ့ဆီယမရုရဲ့မြန်မာရဲ့ဟိုတရတန်ထွက်တာနဲ့မတူဘူးဒါတို့သူတို့ကမြန်မာစာသမားတွေတစ်တည်းအတွက်တတိယနှစ်3132လောက်ဆိုရင်တော့မွန်တန်မွန်စာပါတင်လာတဲ့အခါမှာဒါတွေကိုသဘောပေါက်လာပါလိမ့်မယ်နော်အဲ့ဒီမှာဆိုရင် R R E E U U A A O O N R အဲ့တော့အခြေခံတရဆက်နှလုံးနဲ့တယုတရဆက်နှလုံးမှာဘာလိပဲกว่าလဲဆိုရင်အခြေခံတရမှာတော့အိုထည့်ထားတယ်ဆီယမရုတင်ယုဒရာမှာကြတော့ဥနေရာမှာအားထည့်တာကိုတွေ့နိုင်တယ်နော်။နောက်တရယူယူတရဒါကတော့ဘာသာပြည်သားပညာရှင်တွေတရပြည်သားပညာရှင်တွေကလက်တွေ့ရွတ်ဆိုဖို့နော်ဟိုနိုင်ငံတကာမှာသတ်မှတ်ထားတဲ့နော်ဟို phonetic sign တွေရှိတယ်။အဲဒီ phonetic sign ကိုခေါ်တဲ့အတန်ထွက်ဟိုစကလုံးတွေနဲ့အတန်ထွက်ပြီးတော့အတန်ဒီကိုသရုပ်ဖော်ဖို့အတွက်သတ်မှတ်ထားတဲ့တရကတော့ခုနှလုံးပဲရှိတယ်ဒါသားတို့သူမျိုးရှိမှသင်ခဲ့ရတဲ့တရာယူတွေ E A A R O U U ဆိုတဲ့တရာယူယူเนาะတရာယူလို့လည်းခေါ်တယ်တရာယူယူလို့လည်းခေါ်တယ်ဆက်နှလုံးခုနှလုံးကိုတွေးနိုင်တယ်ကဲအဲ့တော့ဒီတရခန်းကိုကြည့်မယ်ဆိုရင်ဆရာမတို့လေ့ကျင့်ခန်းတွေကိုကလေးတွေကိုပြန်လုပ်လို့ရတယ်ကိုကိုယ်တိုင်ပြန်လေ့ကျင့်လို့လည်းရတယ်တရဟာဘာကြောင့်ပေါ်လွင်ထင်ရှားမှုရှိလဲဆိုရင်ဘာကြောင့်ပေါ်လွင်ထင်ရှားလဲဆရာမတို့တရဟာပိတ်ဆို့တားဆီးခြင်းကိုမခံရတဲ့အတွက်တရရဲ့အပန်ဒီဟာပေါ်တွင်ချေရှားတယ်လို့ဆင်မတို့ပြောလို့ရတယ်။ပြီးရင်မြမတရယူယူခုနှစ်ပန်းဆိုတာအရှိကပြောတဲ့တရယူယူယူတရ E A R O အဲ့ဒီမှာသူတို့ကိုရှာနေသားနဲ့နှခမ်းနေသားရရှာနေသားဆိုရင်ကိုကရှာနေသားဘေးရှာရဲ့ဘေးရှာရဲ့တရတွေကိုယူနော်နှခမ်းနေသားဆိုဘေးနှခမ်းနေသားရဲ့တရတွေကိုယူပြီးဆိုပါလို့ပြောလို့ရတယ်။ပြီးရင်မှာတန်ပါတရ A N O A O I R ဆိုတဲ့တရတွေရှိတဲ့တရဆို AOIRD အတမ်းမပြည့်တဲ့တရဆိုဘာကြောင့်သူအတမ်းမပြည့်တာလဲအဲ့ဒီအတရနဲ့ထွက်လို့ရတဲ့အတန်ဒီဒါတွေကိုဆီယမရူတွေမေးလို့ရပါတယ်အဲ့တော့ဒီတရသင်ခန်းစာကိုသင်မယ်ဆိုရင်ဒီတရသမပုံတွေတရရေတွက်ပုံတွေကိုတို့သိအသိထားရမယ်ပြီးရင်အဲ့တရတွေထဲကမှစကတန်ဒီကိုလက်တွေ့လေ့လာမယ်နော်လက်တွေ့လေ့ကျင့်မယ်ပြီးရင်ယူယူတရတွေနဲ့ယူယူတရတွေနဲ့ရရရရကလေးထွက်ကျေရူလေအချိန်ကုန်တော့မှာပါသားအန်ဒီအန်ဒီမကင်းရင်ထွက်ပါဒီဝါလေးဒီစလိုက်လေးဆီမှာပို့ထားပြီးသားပါနော်အဲဒီတော့နောက်တစ်ခုကဆီမှာရောအကြောင်းမူကြောင်းသားတွေကိုလက်တွေ့ဘာလုပ်ရမလဲလက်တွေ့ကိုလီချင်မှုကိုသူတို့ကိုရွတ်ခိုင်းရမယ်သူတို့ကိုဘေးဒရာလေးတွေရွတ်ကြမယ်တယောက်ချင်းစီရွတ်ခိုင်းရင်တော့ပို့ပြီးတော့သူတို့တမီးတို့သင်ချားရတာအဆင်ပြေမယ်သူတို့လည်းသူတို့ကိုယ်တိုင်သူတို့ရဲ့နှုတ်ထားထဲမှာဒီဒရာတွေကိုဒီလိုရွတ်နိုင်တယ်ဒီလိုဆိုနိုင်တယ်ဆိုရင်ဘာပဲဖြစ်ဖြစ်ဒီစာချစ်စာဆိုတာလေးလံစရာမလိုတော့ဘဲနဲ့စာတင်ရတာပျော်စရာဖြစ်လာမယ်ဒီရဲ့ဘာသာရဲ့ကိုပို့ပြီးစိတ်ဝင်စားလာမယ်နောက်တစ်ခုကလည်းဒီယူနေတယ်ဆိုတဲ့အတန်ကြီးကမွေးရဆင်မလို့ပြောနေဆိုနေတဲ့အတန်ကြီးပဲအဲ့ဒီအတန်ကြီးအကြောင်းကိုပူနားလည်လာတဲ့အခါမှာဘာသာစကားလေးလာမှုအတွက်ဘာသာစကားထပ်ပြီးတော့အခြားဘာသာစကားတွေကိုသင်ယူမယ်အခြားဘာသာစကားတွေကိုလေ့လာမယ်ဆို။အော်ဒီလိုအချက်လေးတွေနဲ့လေ့လာလို့ရတယ်။ဒါလေးတွေသူ့ဘာသာစကားမှာရှိပါလား။ငါတို့ဘာသာစကားနဲ့တူတယ်။အဲ့ဒီအခါကျရင်ငါတို့ဘာသာစကားတွေကိုဘယ်လိုပုံစံနဲ့သင်ကြားရမလဲဆိုတာကိုပါပို့ပြီးတော့သိလာနိုင်တယ်။ပြီးရင်ထိုးထွင်းညထိုးထွင်းပြီးတော့သိလာနိုင်တယ်။ဒါကြောင့်မို့ဒီတရားတွေကိုသင်ဖို့တရားတွေကိုအခုမျိုးကိုယ်တိုင်လေးလေ့ကျင့်တဲ့အခါမှာခြားဘာသာစကားတွေကိုလေ့ကျင့်တဲ့အခါသင်ကြားတဲ့အခါမှာဒီအချက်လက်လေးတွေကိုကြည့်ပြီးတော့သင်ကြားကြမယ်။ကိုယ့်ရဲ့တပည့်တွေကိုသင်ကြားပြီးတဲ့အခါမှာလေဒီပုံစံနဲ့သင်ကြားမယ်။အဲ့ဒီတော့ဂျီးတွေအကြောင်းတရားတွေအကြောင်းကိုသိကျင်းတော့အဓိကဘာကိုဖတ်တင်လဲဆိုဒီမြန်မာစာမြန်မာစကားရုပ်ပုံပေါ်မှာဂျီးတွေရဲ့အကြောင်းနော်တရားတွေရဲ့အကြောင်းကိုအများကြီးတွေ့နိုင်တယ်။နောက်ပြီးမြန်မာစကားအကြောင်းတစည်းတစောင်းမှလေပါနိုင်တယ်။ဒီမြန်မာစာကိုခန်တီဆောက်ရေးဆိုတာတော့ဒီမှာတော့မြန်မာဘာသာနဲ့သက်ဆိုင်တဲ့မြန်မာစာကိုကိုယ်တိုင်ကိုယ့်ရဲ့
နော်ကိုမှာကိုခန့်ရှိဖို့ဘာတွေဖတ်ရမယ်ဘာတွေမှတ်ရမယ်အဲ့ဒီအပြည့်အဲ့ထဲကမှမြန်မာစာနဲ့ပတ်သက်တဲ့အချက်အလက်တွေဆရာမတို့သတိမထားမိတဲ့အချက်အလက်သတိထားမိတဲ့အချက်အလက်တွေကိုအဓိကထားပြီးတော့တင်ပြထားတာကိုတွေ့နိုင်တယ်အဲ့တော့ဒီသရအင်းနဲ့ပတ်သက်ရင်ဒါတို့သမီးတို့မေးချင်တာပါရှိလဲမေးစရာပါရှိလဲကိုလူတို့ဟယ်လိုဒီပြည်ထရိုင်းနဲ့ပတ်သက်ရင်ဒီပြည်ထရိုင်းနဲ့ပတ်သက်ဆီမတာကိုတော်တော်တမီးတို့ဂရုထဲမှာပို့ထားပြီးသားလို့ထင်တယ်နော်ပို့ပြီးသားလို့ဂရုထဲမှာဆီမရရဲ့ဂရုထဲမှာဒီ test လို့ recording ပြန်လို့ရပြီတမင်းဟုတ်ကဲ့ပါဒီ session ဟုတ်ဟုတ်ပါပြီအဲ့ဆိုဒါရိုက်တမင်းတို့ဗာမီးစင်မှာရှိတယ်ပါတီချင်